အောင်မဲ့မင်္ဂလာနေ့လေးကလေးပါဆက်ချမ်းသာကြပါစေကိုကျမ်းမာကြပါစေငွေတွေဝင်ကြပါစေဝေဒဝင်ကြပါစေစီးပွားတက်ကြပါစေငွေတွေဝင်ကြပါစေစီးပွားတက်ကြပါစေငွေတွေဝင်ကြပါစေစီးပွားတက်ကြပါစေလောက်ကန်ကြီးရောင်းကောင်းပါစေစီးပွားတွေတက်ကြပါစေအကျွေးတွေပြန်ရကြပါစေအကျွေးတွေဆက်နိုင်ပါစေအကျွေးတွေပြန်ရကြပါစေအကျွေးတွေဆက်နိုင်ပါစေငွေတွေဝင်ကြပါစေငါးလပိုင်းတစ်လလုံးလုံးစေးတွေရောင်းကောင်းကြပါစေငါးလပိုင်းတစ်လလုံးလုံးငွေတွေဝင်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 ကြပါစေချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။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 ဖခင်တာသမီတွေချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။ဘေးအန္တရာယ်ဒုက္ခအပေါင်းမှကင်းကျင်းကြပါစေ။ဘေးအန္တရာယ်ဒုက္ခအပေါင်းမှကင်းကျင်းကြပါစေ။ဘေးအန္တရာယ်ဒုက္ခအပေါင်းမှကင်းကျင်းကြပါစေ။လက်တွေဆွမှာသည်ငွေတွေဆွမှာသည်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 အားလုံးမေမင်္ဂလာနေ့လေးကလေးပါကဲပြောင်းချင်းနေတယ်အောင်မလုပ်ဆက်တော့ဘူးเนาะဖော်လိုဝါအစ်စ်များအဟောင်းများအားလုံးမင်္ဂလာပါမင်္ဂလာနေ့လေကလေးပါနော်အဲအတိုင်းလေးနဲ့တို့လာအောင်နော်အချိုတွေရမ်းစားပြီးတော့မှချောင်းနေနေစိုးနေနေနော်တို့ရင်ဆန္ဒတစ်လုံးတစ်ဝါနဲ့ပြည့်စုံကြပါစေအော်ခဏလေးပါနော်အဲ့ဒီလာလို့ခင်ရတဲ့ငွေပြန်ရပြီတဲ့ဝမ်းသာလိုက်တာတတိယမင်္ဂလာရှိတော့နေ့လည်ကလေးပါမင်္ဂလာစကားကြားရပြီเนาะမျက်စာနီနိုင်တယ်เนาะအလင်ခဲရတဲ့ငွေပြန်ရပြီတဲ့ဆရာရန်ဝမ်းသာတယ်เนาะငွေတွေဝင်ပါစေဒီတစ်လလုံးလုံးငွေတွေဝင်ပါစေငွေတွေဝင်ပါစေငွေတွေဝင်ပါစေဆရာဆံွယ်မေတ္တာပို့ပါလေခொနည်းသာသမီအပေါင်း follower များအပြစ်များအဟောင်းများအားလုံးဆရာဆံွယ်မေတ္တာပို့ပါလေအားလုံးကိုဆရာဆံွယ်မေတ္တာလွှမ်းခြုံပါတယ်เนาะလာလုံးလုံးငွေတွေဝင်ပါစေတရင်ကောင်းနေကြရပါစေတရင်ကောင်းနေကြရပါစေထိမဲ့ခလုတ်တွေနောက်ဆုတ်ပါစေလာမဲ့ဘေးတွေဝေးပါစေစိတ်ချမ်းသာခြင်းကိုကျဲမှခြင်းဘဝတွေပိုင်ဆိုင်ပါစေနော်အကျွေးတွေလည်းပြန်ရပါစေအကျွေးတွေလည်းအမြန်ဆုံးဆက်နိုင်ပါစေဈေးတွေရောင်းကောင်းပါစေအွန်လိုင်းရှော့ရောင်းတဲ့လူတွေကလည်းအွန်လိုင်းရှော့တွေရောင်းကောင်းပါစေနော်ဟုတ်ကဲ့ပါဟုတ်ဆရာရဲ့ပရိသတ်များအားလုံးမင်္ဂလာပါနော်တယောက်ချင်းစီတိုင်းအောင်ဆရာမနှုတ်ဆက်တော့ဘူးနော်အားလုံးမင်္ဂလာပါနော် follower အစ်စ်များအဟောင်းများမင်္ဂလာပါ follower အစ်စ်တွေကိုလည်းမင်္ဂလာပါလို့နှုတ်ဆက်ပါတယ်ကျိုးဆိုပါတယ်နော်ဆရာဆိုင်ဝိုင်းကမေတ္တာနဲ့နှွေးထွေးစွာချစ်ခင်စွာနှွေးထွေးစွာကျိုးဆိုပါတယ်နော်ချစ်ခင်စွာနဲ့ကျိုးဆိုပါတယ် follower အစ်စ်များကိုလည်းချစ်ခင်စွာနဲ့ကျိုးဆိုပါတယ်နော်ဟုတ်ကဲ့ပါဆရာရဲ့ community ကဆရာရဲ့ပရိသတ်တွေအတိုင်းဝိုင်းတွေကနော်အာဘယ်လိုခေါ်မလဲ positive energy တွေနော်ကောင်းမွန်တဲ့ energy တွေနဲ့ပဲဆရာတို့သွားကြတယ်နော်သူများကိုပလိန်ခြင်းသူများကိုတိုက်ခိုက်ခြင်းသူများကိုဗလိန်ခြင်းသူများကိုတိုက်ခိုက်ခြင်းမနာလိုခြင်းရှုံချခြင်းเนาะဆဲဆိုခြင်းလောင်ပြောင်ခြင်းဆရာအတိုင်းဝိုင်းမှာမရှိဘူးဆရာရဲ့ community မှာမရှိဘူးเนาะဆရာရဲ့ပရိသတ်တွေအကုန်လုံးဆရာရဲ့ follower တွေအကုန်လုံးဆရာရဲ့ဓမ္မမိတ်ဆွေပရိသတ်စစ်စစ်တွေအကုန်လုံးကိုဆရာကအမြဲတမ်းလမ်းညွှန်ပေးနေတယ်အမြဲတမ်းချစ်ခင်စွာနှွေးထွေးစွာနဲ့ positive energy အမြဲတမ်းသင်ကြားပေးနေတယ်အမြဲတမ်းနှိုးဆော်ပေးနေတယ်အခုဒီ like လေးရဆိုလို့ရှိရင်လေဒီနေ့အင်မတန်မှဝမ်းသာစရာသတင်းကောင်းနှစ်ခုကိုနှစ်ချက်ကိုခွန်အားရစေဖို့အတွက် follower အစ်တတီအားလုံးကိုအဟောင်းတွေအားလုံးရောအစ်တတီအားလုံးရောဝမ်းသာစရာခွန်အားရစရာသတင်းလေးကိုဆရာကနေပြီးတော့ဝီမြပြောကြားမှာဖြစ်ပါတယ်ဒါကြောင့်မလို့ဆရာ like လေးတက်လိုက်တာပါပြီးတော့ဆရာရဲ့နိဗ္ဗာန်ကုန်လေးလည်းရောင်းချပေးမှာဖြစ်ပါတယ်เนาะဟုတ်ဆရာရဲ့ community ကလူမှုပတ်ဝန်းကျင်အတိုင်းဝိုင်းကဆရာရဲ့ follower တွေက
positive energy တွေနဲ့ပဲမြန်မြန်သွားကြမယ်။ဆရာအမင်းလည်းပြောနေသလိုပဲဆရာတို့ကိုယ့်ကိုယ်ကို block ထားတဲ့အရာတွေကိုဖယ်မယ်။အရင်ဆုံးဆရာနီးလန်းတွေကတကယ်လက်တွေ့ကြကြထိရောက်တဲ့နီးလန်းတွေဖြစ်တယ်။တမထရဲ့ဝိပဿနာရဲ့ပါရမီရဲ့တစ္ဆာတရားရဲ့ပေါင်းပြီးတော့မှဆရာကခொနည်းသာသမီတွေကိုတောင်းတနေရကနေပြီးတော့ဘာသာသာသနာကိုအကျိုးပြုနေတယ်။ဒါနိဗ္ဗာန်ဆိုအလုတ်ကိုလုတ်ကင်နေတာဖြစ်ပါတယ်နော်။ဟုတ်နိဗ္ဗာန်ဆိုအလုတ်ကိုလုတ်ကင်နေတာဖြစ်ပါတယ်။ဆရာရဲ့စေတနာတွေတကယ်လက်တွေ့အောင်မြင်ကြတဲ့သူတွေအများကြီးပဲနော်အများကြီးပဲဖြစ်နေပြီနော်တကယ်လက်တွေ့အောင်မြင်ကြတဲ့သူတွေအများကြီးပဲဖြစ်နေပြီပန်းဝါနွားတို့ကပ်ပြီးတော့မှအောင်မြင်ကြတယ်ငွေဝင်ပတိစိတ်ပြီးတော့မှအောင်မြင်ကြတယ်မဟာသမယတုတ်တော်ဆရာရဲ့ကျင့်စဉ်နော်ကျင့်စဉ်နီးလန်းကိုဆရာဆိုင်ဝမ်းရဲ့ကျင့်စဉ်နီးလန်းကိုဝင်ရောက်ပြီးတော့မှအောင်မြင်ကြတယ်အိမ်တွေဝင်နိုင်တယ်တိုက်ခန်းတွေဝင်နိုင်တယ်ကားတွေဝင်နိုင်တယ်လက်တွေ့အောင်မြင်မှုတွေဆရာမဖုန်းနေနဲ့လိမ့်စာတွေနဲ့နံပါတ်တွေနဲ့တပ်တွေတွေနဲ့အများကြီးပဲလူပေါင်း3000ချီပြီးတော့မှဆရာကူညီပေးနေတယ်မေတ္တာထားပေးနေတယ်เนาะဆရာလူပေါင်း3000ချီပြီးတော့မှဆရာမေတ္တာထားပေးနေတယ်ကူညီပေးနေတယ်ဆရာတတ်နိုင်တော့ပေါ့เนาะတထောင်တနေရာကနေနိဗ္ဗာန်စောဆိုတဲ့တာဝန်ကိုတတ်နိုင်တော့ဆရာဆောင်ရွက်ပေးနေတယ်ဆရာဒါကုသိုလ်တွေလုပ်ပေးနေတယ်เนาะဟုတ်ကဲ့ပါဒါမဲ့ဓမ္မမိတ်ဆွေတို့က follower အစ်စ်တွေကတော့ကိုကိုတိုင်ကလည်းအားစိုက်ထုတ်ရမယ်နော်ကိုကိုတိုင်ကလည်းဆရာတို့အားစိုက်ထုတ်ရမယ်နော်ကိုကိုတိုင်ကလည်းကြိုးစားရမယ်ကိုကိုတိုင်ကလည်းအားစိုက်ထုတ်ရမယ်အဲဆရာရဲ့နီလန်းတွေကိုလည်းတသွေးမသိမ်းလိုက်တာကြည့်ပါနော်အချိုးမထူးလို့ရှိရင်ကြိုက်တာပြောနော်အချိုးမထူးရင်ကြိုက်တာပြောဆရာဆိုင်ဝမ်အာမခံတယ်နိဗ္ဗာန်ဆိုဆိုင်ဝမ်အာမခံတယ်နော်ဆရာကူညီပေးထားတာတွေအများကြီးပဲဆောက်ရှောက်ပေးထားတာတွေအများကြီးပဲဆရာဟာအတပြဆရာမဟုတ်ဘူးเนาะမေတ္တာဆရာပါเนาะအားလုံးကိုပြောကြားခြင်းနဲ့အတပြဆရာမဟုတ်ဘူးเนาะဘလောက်ဟောပြီးလို့ရှိလို့ရှိရင်တထောင်ပေးပါဘလို့အကြံဉာဏ်နေပြီးလို့ရှိရင်တော့9000ပေးပါတထောင်ပေးပါအဲ့လိုတောင်းတဲ့အတပြဆရာမဟုတ်ဘူးเนาะမေတ္တာဆရာပါခொနည်းသာသမီးကိုညံ့ๆကူညီနေတယ်တတ်နိုင်တဲ့ဘက်ကနေဘာသာရေးနဲ့ပေါင်းပြီးတော့မှဖျားတရားဝေးနေတဲ့သူတွေဖျားမေ့နေတဲ့သူတွေတရားမေ့နေတဲ့သူတွေဘာသာတရားဆိုတာဘာမှမသိတဲ့သူတွေအတွက်ကိုလက်လန်းမိသလောက်ရသလောက်ပေါ့နော်ရသလောက်လက်လန်းမိသလောက်ဆရာညွှန်ကြားပေးနေတယ်နော်ဒါမြင်ကိုတိုင်ကတော့အားစိုက်ထုတ်ဖို့တော့လိုတာပေါ့ဆရာတို့ကနော်ကိုတိုင်ကတော့အားစိုက်ထုတ်ဖို့တော့လိုတယ်လက်တယ်ကြည့်ပဲအားကိုလို့မရဘူးကိုတိုင်ကလည်းစူးစမ်းရမယ်ဆရာရဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းမှာဆရာအမြဲတမ်းပြောတယ် live တွေတိုင်းမှာအမြဲတမ်းပြောတယ်เนาะကိုနိဗ္ဗာန်စောအဖြစ်လုတ်ကင်လာတာလဲ9နှစ်ရှိပြီเนาะဒီအလုတ်ကိုလုတ်ကင်လာတာလဲ9နှစ်ရှိပြီအောင်မြင်မှုတရဖူလဲစောင်းထားတယ်เนาะအာပါလဲဆရာကို throw ကြတာလဲအများကြီးပဲเนาะ YouTube မှာလဲ throw ကြတယ်အများကြီးအခုเนาะပြီးခဲ့တဲ့တပတ်ကပဲဆရာကြီးတွေပဲဆရာကြီးပဲဆိုတာလဲအခုစနေရနေပြီးတော့မှဒါဆိုသွားတယ်တချင်းထဲမှာလဲထည့်ဆိုသွားတယ်เนาะဒါအရန်ဒါတဖတ်ပါလေဒါဟိုဟိုအဆိုတော်စနေကိုလေအခုစနေကိုလေကျေးဇူးတင်ပါတယ်လို့เนาะအာကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဒီ like လေးကနေပြီးတော့ဗောနော်ဘာပြောအတိမတ်ပြူတာဗောနော်ပေါက်လာတဲ့အောင်မြင်လာတဲ့အပေါ်မှာဒါအတိမတ်ပြူတာဗောနော်တချင်းတော့ကိုယ့်ရဲ့အကြောင်းကိုတချင်းတော့ထဲဆိုရလောက်တဲ့အဆင့်ထိရောက်လာတယ်ဗောနော်ဒါကလေဒါ action ဗောနော် marketing ပညာနဲ့ပြောမယ်ဆိုလို့ရှိရင် action ကအရင်အရေးကြီးတယ်ဗောနော်လက်တွေ့လှုပ်ဆောင်မှုကဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နေဝတီကျော်ဆရာရဲ့ရုပ်နဲ့စိတ်ထားလေးကအရန်လိုက်ဖက်ပါတယ်အရန်ဖြူစင်တဲ့စိတ်ထားကောင်းလေးပါကျေးဇူးတင်ပါတယ်ဟုတ်မင်းထွေးဆိုတာချစ်ခင်ကျေးဇူးတင်ပါတယ်နော်အားကြောင့်မလို့ဘာလို့စိတ်ကကြည်တော့လေစိတ်ကြည်တဲ့အတွက်မျက်နှာမှာ clear ဖြစ်နေတာမျက်နှာမှာပါအကြည့်တက်ထွက်တာပေါ့နော်ဒါကြောင့်မလို့ဆရာရဲ့ follower တွေကိုလည်းဆရာပြောတယ်အကြည့်တက်ကိုမွေးထုတ်ပါအကြည့်တက်ကိုမွေးထုတ်ပါသူများကိုမနာလိုတာတွေသူများကိုတိုက်ခိုက်တာတွေနှာခေါင်းကပွားလိုက်တာတွားကခေါ်လိုက်တာမျက်လုံးကပြုတ်လိုက်တာဟဲ့အချောက်ကြီးတော့ဟဲ့ချောက်နေတာလားမသိဘူးဟဲ့ခေါင်းနေတာလားမသိဘူးတော့ဟဲ့ဘလို့လဲမသိဘူးတော့ဆိုတာမျိုးတွေဆရာအတိုင်းဝိုင်းမှာလုံးဝမရှိပါဘူးအဲ့လိုရှိလာတဲ့လူတွေတက်လာတဲ့သူတွေကိုလည်း Messenger မှာပဲဖြစ်ဖြစ် Comment မှာပဲဖြစ်ဖြစ်ဆရာရဲ့ Community မှာလုံးဝအဝယ်မခံပါဘူးဘာလို့လဲဆိုတော့ဘူကောင်နေနော်လက်တိတ်နေတော့ဘူကောင်နေဖြစ်တဲ့အတွက်ဆရာရဲ့ Community မှာလုံးဝအဝယ်မခံဘူးဆရာရဲ့Community ကမနေ့ကမတ်အရာဗယ်လာကြီးပုံစံမျိုးပဲအမတီချာရဲ့အရာဗယ်လာကြီးရဲ့တင်တန်းတွေကိုလည်းဆရာတက်ဖြစ်တယ်တကယ်ပြန်ရတယ်အတွေ့ဖူဟုတ်ကျေးဇူးပါဝမ်းသာလိုက်တာနော်ကျွေးတွေတကယ်ပြန်ရပါတယ်เนาะလက်တွေ့ပါเนาะဆရာစကားကြီးလည်းပြောမယ်ဈေးလေးရောင်းမယ်เนาะလက်တွေ့တွေလည်းလက်တွေ့အောင်မြင်တဲ့သူတွေကိုလည်းဆရာဝေမျှမယ်เนาะအားကြောင့်မို့လို့ဆရာရဲ့ community မှာ positive energy တွေပဲများများမွေးထုတ်ပေးမယ် positive energy အကောင်းမြင်တဲ့ဝါဒအကောင်းမြင်တဲ့စိတ်ထားအကောင်းမြင်တဲ့စိတ်အကောင်းမြင်တဲ့ခံယူချက်တွေနဲ့ပဲဆရာကတည်ဆောက်တယ်ဆရာစီကိုဝင်လာတဲ့ follower အစ်စ်တွေကိုလည်းဆရာဆိုင်ဝမ်းကနေပြီးတော့မှအမြဲတမ်းအကောင်းမြင်စိတ်ထားဖို့သူများကိုမတိုက်ခိုက်ဖို့ကိုယ့်ကိုယ်ကိုပဲမြင်အောင်ကြည့်ဖို့
เนาะกูกูกูไปเมียงจีบูกูนั่งลงได้แต่เอาหน้าเนาะจ้าเอาหน้าทองบูกูบัวกูตัวแต่งลูกผู้ตุ้มยาวมาเซ่บูตุ้มยาวมาตั้งใครบูเมียเนี่ยโอ้ลีลาเต็งจ้าปิงนี่เนี่ยลูได้กูรอโอ้กูยินไงมาบอกกูบ้านลุงลุงสอจีต้องเล่ากันทุกท่าจีรู้เช่นยศพยาเรามาลูได้กูมาเกณฑ์ไงพยาละถ้าพาไปพิจิตรได้ที่ยังตาเวลีเนาะพยาได้ที่ยังตาเวพาไปพิจิตรพยาละยังไม่ได้มาทั้งหูจีด่าไปแต่แม่ตุ้งตลอดกาลงหูมาเกยตัวหูตุ้งตลอดกาลงหูจ้าโอ้มาเศร้าเศร้าตัวหูมาเกยตัวหูเนาะตุ้งเกยในตลอดตุ้งชุดโนยาในรูไปชุดตัวละเนาะจุดแรกในโนยาในรูไปตุ้งชุดตัวละถ้าเราพยาเนื้อสวาพยาถ้าเราตะโก้เอทีไปยังไม่ได้จีมาตัวเนื้อสวาพยาเสียรูรูสระปูสูเลยเสียสังวันเนี่ยประธานเสียป่าเลยดูไปส่งที่คุณยามาสีดำเสียติสาสูท่าละพยามาติสาสูท่าละเนาะแต่เสียเราพยายามดีมาเลยจะสาธุละสุนาระประชันเสียยาเร่ชีเร่ดูโกเวกุญีสับสับคนยาบาดีดาสุวิจะสาธุท่าระเสียสังวันเนี่ยประชันเสียป่าเร่ดูดีประชันเสียนี้เร่ดูเยอะยาวลามาเวเนาะลีซานเนี่ยสิ่งดีเวลามาเวเสียหูสกัดเจ้าเจนสิ่งดีเสียเนี่ยกุญีต้องยินเนี่ยสิ่งดีเสียเนี่ยนี่แหละลีดีหูต้องยินเนี่ยสิ่งดีเวลามาเวประชันเสียป่าดูเช่นเนาะอ๋อแต่เราการยิ่งมาเราเช็ดได้ดูเช่นใจได้ดูเช่นลูได้ยังเรากู้ใจผู้ยาตัวมันเลยผู้ลูได้ยังแค่ไม่รู้เราสกุมาทานเนี่ยลูได้แล้วแค่มาโมโหผู้บ่เนาะแต่ไม่เสียเอกมโยนดีมาเนาะเสียเอกลูกผู้เป่าเงี้ยตายไว้มาเนาะเสียไล่ดีมาเนาะโอเคว่าเคลียร์เจตุติมาเลยเสียสังวยอะไรฉันมีมีดันตรงมีมาสีลูกสุดตั้งไปมาเลยเนาะแต่เสียเอกมโยนดีมาเนาะเสียเอกตายไว้มาเนาะ positive energy อาการมีสิทธาเนี่ยเว้ยตีสองนี่เลยอาการมีสิทธาเนี่ยเว้ยปั่นปูนี่เลยสปูนดิ้งลงนี่เลยเนาะแต่เรื่องเวลาโมโหเป่าเสียเราพยายามสอนหาเราบ้างเนาะเจ้าหน้าเลยไม่เข้าไปเสียเราไม่เข้าเสียเราพยายามยังได้ที่เจนท่าเลยสวยจูบขึ้นมาเลยเนาะเสียเราปงป่ามาเลยทีเดียวมาโอเคปะเดี๋ยวสวยจูบเรียกเจ้าหน้าไม่เข้าเนาะเอาแต่สวยจูบต้องยังเนี่ยสุรุ่ยเนาะที่เล็บปัดที่สวยจูบที่ต้องยังเนี่ยสวยเสียตัดดูโซซีมาตัวยาวต้องแข็งไปบ้างเนาะเสียตัดดูโซซีมาตัวยาวต้องแข็งดูยาวมาเลยเนาะตัดดูเสียตัดดูโซไม่เข้าเสียเราเยี่ยตาจะเบ็ดเสียตัดดูโซหามยามตาหนังเงาลงกูวิเนาะดูแทนปีนี่มาเลยเนาะเสียตัดดูโซกาเนาะยามาตนาเงาลงกูเสียดอกพยายี่ส่งเล็บปัดดีเนาะส่งสวยชูดีกูเสียตัวดูโซก้าเนาะอะไรก็วิญญาณปีนี้ไปเนาะเข้าใจปะอ่ะเนาะเสียกุมยนต์ดีมาเนาะเสียกับ positive energy เก้ามีนสิกฐานเนี่ยเว้ยตัวเลยเนาะอ่ะตัวมีเซนสูร่าเนี่ยตัวเดียวเลยเสียเล็บแข็งมูแม้เส้นยามาลาบย้อยเลยโปรไลเก้เนาะเปลี่ยนมาเปียวบ่แล้วซออากุตุสร้าตั้วตั้วถี่รู้สิกู้ดาผิดแต่ด้วยตุ๊ญาไปเนี่ยอากุตุตุ๊ญาย้ายเนี่ยอากุตุโกกูดิกูเยคอมมูนิตี้ลูมุปะวนจินมีตาสุอตายวายอวินมะคันเนาะแล้วเสี่ยรู้ว่ามิงลาရှိတော့จัตติยีရှိတော့จัตติยีมิงลาเนี่ยปี่ส่งတော့เนาะซีบัวแลลาบาโตตัดတော့เนาะกุตุดิยาတော့ลูมุปะวนจินอตายวายนี่ตีส่องนี่ล่ะตะท้องเปลี่ยนตะเนียก็นี่เสี่ยไซวันก็นิพพานซออภิตาวันอยู่ပြီးတော့มาလူတွေရဲ့အခက်အခဲကိုလက်တွေကြကြတိတ်ပန်ကြီးကြကြလက်တွေဆန်ဆန်ဘာသာရေးနဲ့ပေါင်းပြီးတော့မှကူညီပေးနေတာငွေတရားတစ်ချက်မှမယူဘဲနဲ့လမ်းညွန်ပေးနေတာเนาะလမ်းညွန်ပေးနေတာငွေတရားတစ်ချက်မှမယူဘဲနဲ့အခြားသောဒါလူပုဂ္ဂိုလ်တွေလိုမျိုးအခြားသောဆရာတွေလိုမျိုးเนาะ9000ပေးပါဘလို့လေးဟောပေးပါမယ်1000ပေးပါဘလို့လေးဟောပေးပါမယ်ညံပူဇော်က1000မှ2000မှလောလောဆယ်မှဆရာอยู่ပြီးတော့မှညံပူဇော်ကอยู่ပြီးတော့မှကုညီပေးနေတဲ့အတပြဆရာမဟုတ်ဘူးเนาะနောက်ပိုင်းကြမှာเนาะဆရာဟောကန်ဖွင့်ပြီဆိုမှဆရာအခုဘေးနေပညာသင်နေတယ်เนาะပါရမီနဲ့ဘေးနေပညာနဲ့ပါရမီနဲ့ဆရာပါရမီနဲ့เนาะဆရာရဲ့ပါရမီနဲ့ဘေးနေပညာနဲ့ပေါင်းပြီးတော့မှဆရာဟောကန်ဖွင့်မှာနောက်ပိုင်းကြမှာဟောကန်ဖွင့်စာမှာเนาะဒါတရားဝင်ကြီးညာထားတာတူတင်ကြီးကြီးညာထားတယ်เนาะဟောကန်ဖွင့်ပြီဆိုတာ ਨੇ ပြောမှာเนาะဒီချပြောမှာကိုအမဂန်ကြီးကိုအရင်ပြောမယ်เนาะဆရာพอกันพูดมีสุดๆเสียเสียอมากันนี่ก็ยังပြောပါမယ်เนาะလူဆိုတာလောကကြီးမှာဘဝမှာဆရာတို့ကကိုဘာအားတာလဲကိုဘာနဲ့အကျိုးပေးလဲကိုဘာအားတာလဲဆိုတော့ကိုသိရမယ်เนาะအားလုံးပဲဆရာ follower တွေအားလုံးပဲလောကကြီးမှာကိုဘာအားတာလဲကိုဘယ်နေရာမှာအားတာလဲကိုဘယ်နေရာမှာကိုရဲ့အကံကဘယ်နေရာမှာအကျိုးပေးလဲဆိုတော့ကိုသိရမယ်နော်ကိုသိရမယ်ဒါမှသာလင်းဆရာတို့ကပညာနဲ့ပါရမီနဲ့ကုသိုလ်ကံနဲ့အရေးချင်းနဲ့ပေါင်းပြီးတော့မှဘဝမှာအောင်မြင်မှုတွေရမှာနော်အဲ့တော့ကိုဓမ္မမိတ်ဆွေရဲ့ follower များက follower ဆရာရဲ့ follower အဟောင်းများအစ်စ်များကမိတ်ဆွေများကြိုးစားပါတယ်နော်မင်္ဂလာပါနော် follower အဟောင်းများအစ်စ်များကဘဝမှာကိုဘာအားတာလဲ
ကိုဘယ်နေရာမှာတော်လဲကိုဘာဘာအားတာလဲဆိုတော့ကိုကိုကိုတီးဖို့လိုတယ်ဆရာတို့เนาะကိုကိုကိုတီးဖို့လိုတယ်ကိုဟာဘယ်နေရာမှာတော်တာလဲကိုဟာဘယ်နေရာမှာထက်တာလဲကိုဟာဘယ်နေရာမှာပါရမီပါတာလဲကိုပါရမီပါလာတဲ့ဟာကိုဆရာတို့ကဒီဇိုင်းမမှန်စူးစမ်းရပြီเนาะဆရာဆိုလို့ရှိရင်ခုနှစ်နှစ်သားရတဲ့မော်ဒယ်နဲ့အမှုပညာဝါဒနာပါတယ်မော်ဒယ်လေးလုပ်ခဲ့တယ်เนาะတီချဲတင်မိုးလင်စီမှာလည်းတင်တန်းဆင်းခဲ့တယ်ဆရာဂျွန်လင်စီမှာလည်းတင်တန်းဆင်းခဲ့တယ်เนาะပြီးတော့တီချဲဂရိတ်เนาะဆရာမဆွေစင်ထိုက်เนาะဆရာမဆွေစင်ထိုက်เนาะဆရာဥအောင်ကိုလက်เนาะပြီးလို့ရှိရင်အကယ်ဒမီဆရာစိုးကျော်ဆန်းเนาะအကယ်ဒမီဆရာစိုးကျော်ဆန်းဒီလိုမျိုးเนาะနာမည်ကြီးဂုဏ်တရရှိဆရာတွေစီမှာလည်းတင်ဆောင်တင်တန်းနေများစွာများစွာတက်ခဲ့တာအများကြီးတက်ခဲ့တာเนาะအများကြီးတက်ခဲ့တာဒါပေမဲ့ဆရာရဲ့အကျိုးပေးဆရာရဲ့ပါရမီအကြတော့ဒီအနုပညာမှာအကျိုးပေးမပါလာဘူးအောင်မြင်ပိုင်တခွန်တို့လိုမျိုးပိုင်တခွန်ဆိုရင်ဒါတငယ်ချင်းပဲเนาะပိုင်တခွန်ဆိုတငယ်ချင်းပဲဒါပေမဲ့ပိုင်တခွန်တို့လိုမျိုးအကျိုးပေးပါမလာဘူးလူဆိုတာသူ့အကျိုးပေးနဲ့သူလာတာကို့အကျိုးပေးကိုကို့လက်ခံတတ်ရတယ်เนาะဇွတ်လုံးလို့မရဘူးလူဆိုတာကဆရာတို့ကို့အကျိုးပေးကိုကို့လက်ခံတတ်ရတယ်ကို့ရဲ့ဖြစ်တည်မှုကိုကို့လက်ခံနိုင်ရတယ်လက်ခံတတ်ရတယ်เนาะဆရာဆိုလို့ရှိရင်ခန္ဓာနှစ်သားကလေးကမော်ဒယ်လုပ်လာတာမော်ဒယ်နဲ့ပြုတ်ဆောင်လုပ်လာတာเนาะတင်မိုးလင်စီမှာလည်းတင်တန်းတက်ဖူးတယ်ဆရာဂျွန်လင်စီမှာလည်းတင်တန်းတက်ဖူးတယ်เนาะတီချာဂရိတ်เนาะဆရာမဆွေစင်ထိုက်စီမှာလည်းပြုတ်ဆောင်ပညာတွေတက်ဖူးတယ်เนาะဥအောင်ကိုလက်เนาะစိုးကျော်ဆန်းအကယ်ဒမီစိုးကျော်ဆန်းเนาะအများကြီးပဲဥထူးတာเนาะဝါရစ်ပညာရှင်တွေစီမှာအကုန်တင်တန်းနေတက်ဖူးတယ်အများကြီးတင်တန်းနေတက်ဖို့တယ်တရုတ်ဆောင်ပညာရက်နဲ့ပတ်သက်ပြီးတော့မှအများကြီးတင်တန်းနေတက်ခဲ့ဘူးတယ်လူမသိတာအမှုပညာနဲ့ပတ်သက်ပြီးလူမသိတာလူမသိတာပေါ့နော်လုတ်ခဲ့တဲ့ရိုက်ခဲ့တဲ့ကားတွေဆိုလဲ12ကား13ကားရှိတယ်ဟိုတလောကပဲလွင့်သွားတယ် channel တစ်ခုကနေလွင့်သွားတယ်ပရိသတ်တွေလာပြောလို့ပေါ့နော်ဆရာရဲ့ကားလေးကိုတဲ့ channel မှာလွင့်နေတယ်လို့လာပြောလို့ဆရာပြန်သိရတာပေါ့နော်အနှင်းရင်꽌တဲ့ညเนาะဆရာရိုက်ခဲ့တဲ့ကားလေးနှင်းရင်꽌တဲ့ညเนาะဆရာရဲ့ကားလေးလာမသိဘူးတဲ့ channel မှာလွင့်နေတယ်တဲ့ပြောသွားတာเนาะเนาะပြိတ္တတွေပြန်လာပြောလို့သိရတာပေါ့เนาะအဲ့လိုမျိုးပေါ့ဆရာလုတ်ခဲ့တဲ့အမှုပညာလှူရှာမှုတွေအများကြီးပဲကြော်ညာတွေလည်းရိုက်ခဲ့တယ်เนาะတက်မုံနဲ့เนาะတက်မုံမြင်းနဲ့ဆိုင်းဆိုင်နဲ့ဘာဆိုင်းနဲ့လေကြော်ညာတွေလည်းရိုက်ခဲ့တယ်ဒါပေမဲ့လူမသိဘူးလူမသိဘူးပေါ့เนาะဆရာကိုအမှုပညာနဲ့လူမသိဘူးအဲ့လိုဆရာသိတာကကျွန်တော်လူသိလာတာခုနောက်ပိုင်းမှာလူသိလာတာကကျွန်တော်နိဗ္ဗာန်စောအနေနဲ့ပဲလူသိလာတာဘာလို့အကျိုးပေးလीလူတယောက်ရဲ့အကျိုးပေးလူတယောက်ရဲ့ပါရမီအဲ့ဒီလူတယောက်ရဲ့အကျိုးပေးပါရမီကတွားပြီးတော့မှကန့်လန့်တွားတိုက်လို့မရအောင်လက်ခံရတယ်ကိုဘာအားတာလဲကို့မှာဘာပါရမီပါတာလဲလူတယောက်ကိုဘယ်လိုမျိုးကို့ကိုဘယ်လိုမျိုးလက်ခံတာလဲဆိုတော့ကို့ကိုကိုသိရတယ်ကို့ကိုကိုအားတာရတယ်အဲ့ပြီးတော့ဆရာကကျတော့ငယ်လေးကလေးကဖျားတရားအယံဝါဒနာပါတာအဲ့လိုမျိုးဘာတွေကလပ်တွေတွားတာမျိုးဆရာအခု40နာကတ်နေပြီအသက်လေးเนาะတေကန်နီးနေပြီ40နာကတ်နေပြီတခါမှအဲ့လိုမျိုးဘာတွေတတ်တာကလပ်တွေတွားတာเนาะဆေးလိတွေတောက်တာကိုးနေစားတာအရက်တောက်တာလုံးဝမရှိဘူးเนาะလုံးဝမရှိဘူးအရက်ကိုလည်းအရက်တွေစားဆိုလည်းဖျားလှူထားတာလုံးဝအပြတ်တေတပံတတ်တဆုံးယာတပံအရက်ဆိုလို့ရှိရင်အရက်တွေစားဆိုလို့ရှိရင်ဘီယာလည်းမတောက်ဘူးเนาะအယ်ကိုဟောပါတာဘာမှမတောက်ဘူးယာတပံတလုံးသိတဲ့အထိရာတပံဖျားလှူထားတာအဲ့လိုမျိုးเนาะအဲ့တော့ဒီလူတယောက် level တစ်ခုမှာဘာကြောင့်အောင်မြင်နေတာလဲဆိုတော့ဗလိုင်းကြီးအောင်မြင်နေတာမို့အကြောင်းရှိတယ်အကျိုးရှိတယ်အကြောင်းရှိတယ်လူတိုင်းလူတိုင်းမှာ level တစ်ခုနေရာတစ်ခုမှာ level တစ်ခုနေရာတစ်ခုမှာ level တစ်ခုနဲ့ရက်တည်နေတဲ့လူတိုင်းလူတိုင်းဟာသူတို့မှာကြိုးစားမှုဆိုတာရှိတယ်အပေါ်ယံကြည့်ပြီးဆုံးဖြတ်လို့မရဘူးလူတယောက်ရဲ့အရေးချင်းလူတယောက်ရဲ့အောင်မြင်မှုလူတယောက်ရဲ့ character လူတယောက်ရဲ့ဇယိုက်ကိုအပေါ်ယံကြည့်ပြီးတော့မှဒီလူတယောက်ကဘလို့လဲဆိုတော့ဆုံးဖြတ်လို့မရအောင်မှားတယ်မှားကြီးမှားတယ်အပေါ်ယံရှိပြီးဆုံးဖြတ်လိုက်လို့ရှိရင်မှားကြီးမှားတယ်သူ့ရဲ့အကြောင်းကိုသိပြီလားသူ့ရဲ့သမိုင်းကိုသိပြီလားသူ့ရဲ့ဘဝကိုသိပြီလားသူ့ရဲ့နောက်ကျောင်းကိုသိပြီလားသူ့မိသားစုအကြောင်းကိုသိပြီလားသူ့အကြောင်းကိုသိပြီလားအပေါ်ယံလေးမြင်ပြီးတော့မှလူတစ်ဖက်သားကိုစော်ကားလို့မရအောင်တစ်ယောက်နဲ့တစ်ယောက်နဲ့ဆရာတို့စော်ကားဆရာရဲ့ပရိသတ်များ follower များနော်စော်ကားခွင့်မရှိဘူးတယောက်နဲ့တယောက်လူတယောက်အကြောင်းတယောက်မသိသေးပဲနဲ့ဂါဂနနမသိသေးပဲနဲ့ဆရာတို့ကတယောက်နဲ့တယောက်စော်ကားခွင့်မရှိဘူးနော်စော်ကားခွင့်မရှိဘူးစော်ကားလို့လည်းမရအခုကတော့မဟုတ်ဘူးဖြစ်ပြက်နေတာအကုန်လုံးပြက်စီးနေတာတယောက်ကတယောက်ကိုဟိုဝင်ပြီးတော့မှနော်ကြည့်လို့မရလို့ရှိရင်ဝင်ဆဲတယ်နော်ပေါ်တီသူ့ရဲ့အကောင့်အောက်မှာသွားပြီးတော့မချိချင်ကြော်ွားလိုက်နေဆရာပြောတာဟုတ်လားဆရာရဲ့ follower များနော်မချီချင်ကြော်ွားလိုက်အခုတို့သွားမရှာလေဟုတ်တယ်မလားကိုနေထိုင်နေတဲ့ကိုယ့်ကိုပတိလေးနဲ့နေမယ်မေတ္တာပွားနေမယ်ဂုဏ်တော်ပွားနေမယ်မေတ္တာပွားနေမယ်ဒီလိုလေးနေရမှာ
အဲ့လိုမျိုးမဟုတ်ဘူးပြည့်မလားသူများရဲ့အကောင့်လေးကိုသွားပြီးတော့မှနော်ခြောက်နေတာလားမင်းကယူနေတာလားဟဲ့ကြက်မကြီးလားဟဲ့ဖားတယ်မကြီးလားဟဲ့နှာခေါင်းကဘယ်လိုလဲနှာခမ်းကဘယ်လိုလဲဟဲ့သွားခေါ်လိုက်တာအရက်ကပုတ်လိုက်တာဟဲ့အချောက်ကြီးလားဟဲ့ဖားတယ်ကြီးလားတော့သူများရဲ့အကောင့်အောက်မှာအဲ့လိုသွားဆဲတာသူကသူခြောက်နေတော့မှကိုကသွားပြီးတော့ရိုင်းဆိုင်ခွင့်မရှိဘူးစော်ကားခွင့်မရှိဘူးလူတိုင်းမှာဆရာတို့အားလုံးကသူလွတ်လပ်ခွင့်နဲ့သူရှိကြတယ်လူတိုင်းမှာသူ့လွတ်လပ်ခွင့်နဲ့သူရှိတယ်သူ့ဘဝနဲ့သူရှိတယ်အားလုံးဟာဘယ်သူမှကိုယ်ဘောင်ခတ်တာမကြိုက်ဘူးကိုယ်ဘဝနဲ့ကိုယ်ပဲမနေ့ကမတ်တီချာအဲရာဗယ်လာကြီးတင်သွားတယ်နော်တင်တန်းမှာတင်သွားတယ်ကိုယ်ဘောင်ထွေနဲ့ကိုယ်နေပါကိုယ်ဘဝနဲ့ကိုယ်နေပါကိုယ်လိုက်စတိုင်နဲ့ကိုယ်နေပါလို့ဆရာမတင်သွားတယ်နော်မနေ့ကအဲကြောင့်တတ်ကြပါဆရာမတင်တန်းကိုတတ်ကြပါဆိုတော့အဲ့ဒါပြောတာနော်အတွင်းမြင်ကြီး IQ တွေ EQ တွေအကုန်ပြောင်းသွားတယ်ခံစားချက်တွေပြောင်းသွားတယ်ခံယူချက်တွေပြောင်းသွားတယ်အဲ့ဒါကြောင့်လို့တင်တန်းကိုတက်ကြပါဆိုတော့မနေ့က support လုပ်ပေးတယ်နော် join လိုက်ကြလားမသိဘူးနော်မနေ့က join လိုက်ကြလားမသိဘူးနော်အဲ့ကြောင့်မလို့ကို boundary နဲ့ကိုနေရတယ်လူဆိုတာကို့တမိုင်းနဲ့ကိုနေရသူများကိုကွာမစော်ကားရအောင်ကိုမလုံနိုင်ဘူးလားသူများကိုမလုံနိုင်ဘူးဆိုလို့ရှိရင်ကိုအေးဆေးဆေးလေးနေလိုက်ကိုအေးဆေးဆေးလေးမမြင်ချင်အောင်ဆောင်သွားလိုက်ကိုဟာအရှုံးသမားဆိုလို့ရှိရင်အရှုံးသမားမဖြစ်အောင်ကိုဘယ်လိုစူးစမ်းမလဲကိုဟာအရှုံးသမားဖြစ်နေရဆိုအရှုံးသမားမဖြစ်အောင်အရာရာမှရှုံးနေတော့လူတယောက်ဆိုလို့ရှိရင်နော်မိသားစုကလည်းဖယ်ကျင်ထားတယ်ဘာလို့လို့အဆင်မပြေဘူးတကယ်ချင်းတွေကလည်းအဖတ်မလုပ်ဘူးအရှုံးသမားတို့ကိုခံယူထားတဲ့လူတွေကသူများကိုတိုက်ခိုက်တတ်တယ်နော်ဟိုအချောက်ကြီးလားနော်အခဲဟိုဂေးကြီးလားလက်စပီယန်ကြီးလားဖားတဲ့ကြီးလားနေရဘာကောင်မကြီးလဲအဲ့လိုတိုက်ခိုက်တတ်တယ်သူများကိုတိုက်ခိုက်တတ်တယ်အဲ့လိုလူတွေကအယံတနာစရာကောင်းတယ်တို့ရဲ့ဘဝတွေတို့ရဲ့စိတ်ထားတွေကမပြေလည်တာတွေညားတဲ့အတွက်တွန်းကန်လားတွန်းကန်လားသူများကိုတွန်းကန်လားအဲ့လိုမျိုးပေါ့နော်အယံတနာတကယ်တမ်းတွေးကြည့်ကြည့်နှစ်နှစ်ကကလေးလာတဲ့အချိန်မှာအဲ့လိုလူတန်းစားတယ်အယံတနာဖို့ကောင်းတယ်အဲ့လိုမျိုးတို့ရဲ့စိတ်ထဲမှာပေါ့နော်စိုက်ကိုလော်ဂျီထဲမှာတို့ရဲ့စိတ်ထဲမှာမပြည့်စုံမှုတွေရှိနေတဲ့အတွက်ကိုတို့ကသူများကိုမနာလို့ဖြစ်တာသူများလှတာတွေသူများအောင်မြင်တာတွေသူများချမ်းသာတာတွေသူများနေရာတနေရာရတာတွေသူများတော်တာတွေတို့ကြည့်ပြီးတော့မနာလို့တွေဖြစ်တာမင်းကလေးရောက်ရောက်ကြလေးရောမနာလို့တွေဖြစ်တာနော်အဲ့ကောင်မောင်ငါဆဲလိုက်ရရင်ဖြစ်အဲ့ကောင်ငါဆဲလိုက်ရရင်ဖြစ်နော်ဟိုမအိနေနမမောင်နဲ့နမမကြောက်ဝဲမနာတာကြီးကြိုက်တုတ်လိုက်ရမအိနဲ့ကြိုက်တုတ်လိုက်ရရင်ဖြစ်ဖအိနဲ့ကြိုက်တုတ်လိုက်ရရင်ဖြစ်ဆိုတာတို့ကအဲ့လိုဆဲလိုက်လို့ရှိလို့ရှိရင်တစ်ဖက်သားကအဲ့လိုဆဲလိုက်လို့ရှိလို့ရှိရင်တို့နိုင်သွားပြီတို့အောင်မြင်သွားပြီလို့ထင်တာတကယ်တော့မဟုတ်ဘူးတို့ရှုံးသွားတာပိုရှုံးသွားတာဘာသာ public ကြီး public area ကြီးမှာဝင်ဆဲတာလေ fake account နဲ့ပဲဆဲဆဲ real account နဲ့ပဲဆဲဆဲကိုယ့်ရဲ့စိတ်ဓာတ်ကိုဖော်ပြလိုက်တာလူဆိုတာစိတ်ဓာတ်နဲ့ပဲဆုံးဖြတ်တာအစ်င့်တန်းဆိုတာစိတ်ဓာတ်နဲ့ပဲဆုံးဖြတ်တာလူတယောက်ရဲ့အစ်င့်တန်းဆိုတာစိတ်ဓာတ်နဲ့ပဲဆုံးဖြတ်တာစိတ်ဓာတ်အစ်င့်တန်းကြလို့ရှိရင်ဘလောက်ချမ်းသာအလကားပဲလူအတိတ်တရားမရှိလို့ရှိရင်အဲ့ဒီလူဒီဘလောက်ပဲဘွဲဒီဘလိုမာတွေရထားရတာဘွဲဒီဂရီတွေရထားရတာနော်ဆရာဝန်ကြီးပဲဖြစ်ဖြစ်ပါရဂူကြီးပဲဖြစ်ဖြစ်အင်ဂျင်နီယာကြီးပဲဖြစ်ဖြစ်အတိတ်တရားအတိတ်ဉာဏ်ပညာအတိတ်တရားလူအစ်င့်တန်းစိတ်ဓာတ်မရှိလို့ရှိလို့ရှိရင်အဲ့ဒီလူတယောက်ဟာဘလောက်ပဲချမ်းသာဘလောက်ပဲပညာတွေတက်တက်အလကားပဲဆရာတို့ကအလကားပဲတုံးစားမရဘူးနော်စံကုန်မြည်လေးတွေလူခွာစားစံကုန်မြည်လေးတွေနော်အဲကြောင့်လို့ဆရာတို့ကအစင်တန်းဆိုတာစိတ်ဓာတ်ကိုပဲဆုံးဖြတ်တာစိတ်ဓာတ်အစင်တန်းရှိမှပညာလေးလည်းတက်တယ်ရုပ်လေးလည်းချောတယ်ပတ်စံလေးလည်းရှိတယ်စိတ်ဓာတ်လေးလည်းအစင်တန်းရှိတယ်ဆိုအိုးပါဖက်ပဲသူ့ဘဝမှာပါဖက်ပဲအဲ့လိုအမျိုးသမီးအမျိုးကောင်းသမီးတွေအမျိုးကောင်းသားတွေရထားတဲ့သားသမီးတွေဆိုလို့ရှိရင်မိမတွေကလည်းအယံကိုကြည်နူးရမှာအော်ငါသားလေးတော်လိုက်တာ sorry ငါသားလေးsorry တော့ငါသားလေးတော်လိုက်တာငါသမီးလေးတော်လိုက်တာဆိုပြီးတော့မှကိုယ့်ရဲ့မိဘတွေကလည်းဟိုဟာဖြစ်ကြမှာဂုံယူကြမှာเนาะဂုံယူကြမှာစိတ်ဆိုးတာလည်းမဟုတ်စိတ်တို့တာလည်းမဟုတ်ဆုံးမနေတာเนาะဒုက္ခပဲပြန်မလာဘူးဟုတ်ကဲ့ပါဆုလေးရင်မတုံ့ပြန်ဘူးမတုံ့ပြန်ဘူးเนาะကျွန်တော်အောက်တန်းစားတွေကိုကြော်သွားပါတယ်ဆိုင်ကုန်မြေလေးအောက်တန်းသားလေးကိုကျွန်တော်ကြော်သွားပါတယ်မတုံ့ပြန်ဘူးเนาะဟုတ်အဲ့လိုမျိုးပေါ့เนาะဟုတ်ကျေးဇူးပါเนาะကျွန်တော်ရဲ့စကားလေးကိုလည်းလေးလေးနက်နက်လေးလေးဆန်းဆန်းလေးနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကလည်းဒါ follower တွေရဲ့အချိန်တန်မိုးရှိတဲ့အချိန်တွေကိုလည်းတန်မိုးရှိတဲ့စကားလုံးလေးတွေကျွန်တော်ရဲ့ဘဝအတွေ့အကြုံတွေကျွန်တော်ရဲ့ပညာအတွေ့အကြုံတွေကျွန်တော်ရဲ့လူပေါင်းများစွာတော့တန်းနဲ့ချီပြီးတော့ messenger မှာတန်းနဲ့ချီပြီးအလုပ်လုပ်ရတယ်တိုင်းငယ်လုံးတိုင်းတာနဲ့အလုပ်လုပ်ရတယ်မျိုးပေါင်းစုံလူပေါင်းစုံเนาะဒေတာပေါင်းစုံလူမျိုးပေါင်းစုံနဲ့အလုပ်လုပ်ရတဲ့အတွေ့အကြုံတွေကိုကျွန်တော်ပြန်ပြီးအများနဲ့ sharing လုပ်တာ။နောက်ပြီးတော့ကျွန်တော်ကိုယ်တိုင်တရားဓမ္မတွေထိုင်နေတရားတွေထိုင်နေနောက်ပြီးခဏလေးကျွန်တော်ဖျာခံရိုက်ပြမယ်။နော်တရားတွေထိုင်နေတရားဘာဝနာတွေပွားနေနော်ဂါထာတွေရွတ်တယ်ပဏီတွေစိတ်တယ်ဆိုရရတဲ့ရလက်တွေကိုလည်းကျွန်တော်ရဲ့ follower တွေအများနဲ့ပြန်ဝေမြတာ။နော်ပြန်ဝေမြတာ။
အဲ့ကျွန်တော်ပြောပြီးတာကျွန်တော်ရဲ့community ကလူပတ်ဝန်းကျင်အတိုင်းဝိုင်း community ကအေဂျင်ချင်းတာယာချင်းမင်္ဂလာရှိချင်းเนาะအေဂျင်ချင်းတာယာချင်းမင်္ဂလာရှိချင်းပြည့်စုံချင်းเนาะ positive energy အကောင်းမြင်ဝါဒနဲ့ပဲတိဆောက်ထားတာကျွန်တော်တို့ရဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းอ่ะเนาะ jealousy ဝင်တာတွေ negative အမြင်နဲ့ကြည့်တာတွေမကောင်းမြင်တဲ့စိတ်ကြည့်နဲ့တိုက်ခိုက်တာတွေဆဲဆိုတာတွေရိုင်းဆိုင်တာတွေလက်မခံဘူးเนาะကျွန်တော်အတိုင်းဝိုင်းကျွန်တော်ရဲ့ page ကလုံးဝလက်မခံပါဘူးเนาะကျွန်တော်ကိုယ်တိုင်လည်းမားနေလို့ရှိရင်ချက်ချင်းအမှန်တိအောင်ပြုပြင်နေ။နော်လူကြီးသူမတွေရဲ့ဆုံးမတာတွေကိုစကားတွေကိုနားထောင်နေ။လူကြီးသူမရဲ့ဆုံးမစကားတွေကိုတသွင်မသိမ့်လိုက်နာနေ။နားထောင်နေ။တားရင်ဒါမလုံးနဲ့တော့ဆိုမလုံးဘူး။တားရင်ဒီလိုလေးမဆဲနဲ့တော့ဆိုမဆဲဘူး။နားထောင်နေ။ကိုကိုတိုင်လည်းလူကြီးသူမတွေရဲ့စကားတွေကိုနားထောင်နေ။ကို့ထက်ဝါကြီးနော်တပါကြီးဝါကြီးတဲ့ဆရာသမားတွေတန်သာတော်တွေရဲ့ဆုံးမစကားတွေကိုလည်းကိုကိုတိုင်လည်းနားထောင်နေ။လူဆိုတာတော့လူတိုင်းကအမားနဲ့မကင်းနိုင်ဘူး။လူတိုင်းမှားနိုင်တာပဲ။အမားနဲ့မကင်းနိုင်ဘူး။ဒါပေမဲ့အမြဲတမ်းတသက်လုံးအဲ့အမားကိုစုပ်ကင်ထားဖို့မလိုဘူးဆရာတို့ကနော်။လူဆိုတာကတော့ဆရာတို့ကတသက်လုံးလူတိုင်းလူတိုင်းဟာအခုကြည့်နေတဲ့ follower တိုင်းဟာလူတိုင်းလူတိုင်းအမားနဲ့မကင်းနိုင်ဘူးเนาะ perfect အလုံးစုံပြည့်စုံမှုဆိုတာဖះတော်မရှိဘူးเนาะဖះတော်အလုံးစုံမပြည့်စုံဘူးเนาะချုံရင်းချက်ဆိုတာတော့ရှိတာပဲเนาะချုံရင်းချက်ဆိုတာတော့အလုံးစုံချုံရင်းချက်ဆိုတာတော့ရှိတာပဲလူတိုင်းလူတိုင်းမှာချုံရင်းချက်ဆိုတာတော့ရှိတာပဲဒါပေမဲ့အဲ့ဒီမှားနေတဲ့အမားကိုတသက်လုံးတည်တဲ့အထိစုပ်ကင်ထားမှသာလျှင်အဲ့ဒီလူကစံကုန်မြည်လေးမမမတိရနဲ့အဲ့ဒီအမားကြီးကိုတသက်လုံးစုပ်ကင်ထားတာမှအဲ့ဒီလူကစံကုန်မြည်လေးနော်စံကုန်မြည်လေးတကယ်ကိုစံကုန်မြည်လေးအဲ့ဒါကိုမဟုတ်ဘဲနဲ့မှားနေပြီဆိုလို့ရှိရင်မှားမှန်းသိတယ်ကိုကိုကိုလည်းမှားမှန်းသိတယ်ပတ်ဝန်းကျင်ကဆုံးမတဲ့စကားကိုလည်းလက်ခံတယ်ဒါဟာအမားဆိုတော့လေကိုကိုကိုတတိရှိရှိအဲ့ဒီအမားကိုဝန်ခံရဲတယ်တတိရှိရှိပြင်ဆင်ရဲတယ်တတိရှိရှိပြောင်းလဲရဲတာမှသူ့ရဲ့ကောင်းနော်တတိရှိရှိပြောင်းလဲရဲတာမှတန်ဖိုးရှိတဲ့လူသူ့ရဲ့ကောင်းအဲ့ဒါမှသူ့ရဲ့ကောင်းလို့ခေါ်တာကျွန်တော်တို့ကနော်နော်အဲ့ဒါကြောင့်မလို့ဟိုအဲ့ဒါမှာတတိရှိရှိလို့ခေါ်တာအဲ့ဒါကြောင့်အကောင်းမြင်စိတ်ထားပါအကောင်းမြင်စိတ်ထားနိုင်အောင်ကြိုးစားပါလူစိတ်ဆိုတာမကောင်းမှုမှမှွေလျော်တာတဏှာမှမှွေလျော်တာနော်အခုဆိုလို့ရှိရင်လေတဏှာကဒုရဲမှာကြည့်လိုက်နော်ဟိုဗါလဲချောင်းရိုက်ကဒုလို့ဟလာ Telegram နေမှာရှိတယ်ချောင်းရိုက်ကဒုလို့ဗါလဲဟိုဟို Twitter မှာဆိုတဲ့ရှိတယ်ဟလာဘလို့တဏှာကဒုလို့နော်ဟိုအပြာကားလို့ဆိုအာဝင်လိုက်ကြတဲ့ဟာဖျားတရားကဒုဆိုရင်ကြည့်လိုက် Like ကလေးမှာ10ရောက်နော်အယောက်100ယောက်အယောက်50နည်းနည်းလေးပဲကြည့်ကြည့်လိုက်နော်တဏကရုလို့နော်ဟိုတဏကရုလို့အပြာကရုလို့နော်အဖော်အချွတ်ကရုလို့နိုးတုံးလုံးကရုလို့ဆိုလို့ဆိုလို့ရှိရင်ကြည့်လိုက်အမထောင်တောင်းမကကြည့်ရဲ့လူတွေရောထောင်တောင်းမကဟလာနော်အများကြီးပဲဒါကိုထွိုက်နေကိုပါနော်ဘဝဟာကိုရွေးချယ်မှုနဲ့ကိုကိုလမ်းကြောင်းနဲ့ကိုကိုယက်တိမှုနဲ့ကိုကိုဖြစ်တည်မှုနဲ့ကိုဘသူဘသူမှမစော်ပါဘူးဒါပေမဲ့ပြောချင်တာကဘာဖြစ်လဲဆိုတော့တဏကြီးဆိုးနေတာတဏှာရာကဆိုလို့ရှိရင်ဝင်ကြည့်လိုက်ကြတာဝင်ကြည့်လိုက်ကြတာဝင်ကြည့်လိုက်ကြတာတဏှာဆိုလို့ရှိရင်ပုံနေရအစဓာတ်ပုံကအစနော်ယောက်ျားလေးဆိုလို့ရှိရင်လည်းနော်ဖေဖို့နို့ဖို့ပုံဆိုရင်မလေးရလိုက်တာကေဒီကေဒီရလိုက်တာနော်ဟိုမိန်းကလေးဆိုလို့ရှိရင်လည်းဖေဖို့နို့ဖို့ဆိုလို့ရှိရင်နော်ရလိုက်တဲ့ကေဒီဆိုတာမြောက်များစွာမြောက်များစွာနော်ဟောတရားလေးများဟောကြည့်လိုက်ပါလားနော်ဟောဗုဒ္ဓနာနာကိစ္စမီဓမ္မနာနာကိစ္စတရားလေးများဟောကြည့်လိုက်ပါဘယ်သူမှစိတ်ဝင်စားအောင်အဲ့အမှန်တရားတွေခုဖြစ်ဖြစ်နေတာเนาะဖြစ်နေတာเนาะခုခစ်ဖြစ်ပြက်နေတာเนาะเนาะပြီးလို့ရှိရင်တရားလေးများဟောကြည့်လိုက်ပါလားဘယ်သူမှလည်းစိတ်ဝင်စားဘူးဘယ်သူမှလည်းဝင်မကြည့်ဝင်မကြည့်တဲ့အပြင်ဖျားတရားကြောင့်နှိုးဆော်ပေးတဲ့เนาะကိုယ်လေးလိုလူမျိုးကိုဝိုင်းဆဲတာဖျားတရားနှိုးဆော်ပေးတဲ့ကိုယ်လေးလိုလူမျိုးတော်ဝိုင်းဆဲတာမင်းကဘာဆရာလဲเนาะမင်းကဘာဆရာလဲနွားခွေးတင်းဆရာလားလီးဆရာလားခရော့ခရော့เนาะအဲ့လိုမျိုးတွေဝိုင်းဆဲတာဖျားတရား supporting လုပ်ပေးတဲ့သူတော်ဝိုင်းဆဲတာဖျားတရားကိုယ်တိုင်လုတ်ဖို့နေနေသာသာဖျားတရားလုတ်ကြပါလို့နှိုးစော်တဲ့သူတော်ဝိုင်းဆဲတာဒါယနေ့ခေတ်ဖြစ်ပြက်နေတဲ့ခေတ်အမှန်တရားအဲ့ဒါအမှန်တရားเนาะဒါကြောင့်မို့လို့เนาะဆရာတို့ကเนาะကောင်းကွန်နဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းကိုတိဆောက်မယ်အမြဲတမ်းနှိုးစော်ပါတယ်အမြဲတမ်းပြောပါတယ်ကောင်းကွန်နဲ့လူမှုပတ်ဝန်းကျင်အတိုင်းဝိုင်းကိုเนาะတိဆောက်မယ်เนาะအဲ့တော့ကျေးဇူးပါ follower တက်မြောက်လေးမင်္ဂလာပါလို့နှုတ်ဆက်ပါတယ် follower အဟောင်းမြောက်လေးမင်္ဂလာပါလို့နှုတ်ဆက်ပါတယ်เนาะအဲ့တော့ဟုတ်ပျော်ပြီးမယ်เนาะဒီနေ့ဒါမင်္ဂလာသတင်းလေးပါเนาะမင်္ဂလာသတင်းလေးပြောပြပါမယ်เนาะမင်္ဂလာသတင်းလေးပြောပြပါမယ်ဟုတ် follower အဟောင်းမြောက်လေးမင်္ဂလာပါ follower တက်မြောက်လေးမင်္ဂလာပါเนาะမင်္ဂလာသတင်းလေးပြောပြပါမယ်เนาะအဲဒီနေ့ like လေးရတော့မင်းအားစုံမစကားလေးလည်းပြောခြင်းတယ်ဆရာရဲ့ဓမ္မမိတ်ဆွေအတက်ဒီအဟောင်းတွေကိုလည်းစုံမစကားလေးတွေလည်းဝေမျှပေးခြင်းနဲ့အကြံဉာဏ်လေးတွေလည်းဝေမျှပေးခြင်းနဲ့နီလန်ကောင်းလေးတွေလည်း
နီလန်းကောင်းလေးတွေလည်းဝင်မြပေးခြင်းနဲ့ပြီးတော့ဆရာတို့တကယ်အောင်မြင်သွားတဲ့เนาะလူတွေရဲ့အကြောင်းလေးကိုဝင်မြပေးမယ် sharing လုပ်ပေးမယ်เนาะတော့ဝေဒီဝင်ပါစေဝေဒီဝင်ပါစေဝေဒီဝင်ပါစေဒီဝတ်တက်ပါစေဝေဒီဝင်ပါစေဒီဝတ်တက်ပါစေဝေဒီဝင်ပါစေဝေဒီဝင်ပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှလက်တွေ့သတင်းကောင်းကြီးကြားရပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှလက်တွေ့သတင်းကောင်းကြီးကြားရပါစေဒီ like ကိုမြင်ရတဲ့အချိန်အနေနဲ့စပြီးတော့မှလက်တွေ့သတင်းကောင်းကြီးကြားရပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှလက်တွေ့အချိုးလေးတွေပြန်ရပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှလက်တွေ့သတင်းကောင်းတွေကြားရပါစေသတင်းကောင်းတွေဝင်လာပါစေမင်္ဂလာသတင်းတွေကြားရပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှမင်္ဂလာသတင်းတွေဝင်လာပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှရွှေတွေတလဟောဝင်လာပါစေဒီ like ကိုကြည့်ရတဲ့အချိန်အနေနဲ့စပြီးတော့မှငွေတွေတလဟောဝင်လာပါစေရွှေရိုချစ်ပါငွေရိုချစ်ပါရွှေရိုချစ်ပါငွေရိုချစ်ပါရွှေရိုချစ်ပါရွှေငွေရတနာကြောက်တံပရမြောင်းချစ်ပါငွေတွေကိုချစ်ပါရွှေငွေရတနာကြောက်တံပရမများတွေကိုချစ်ပါငွေကိုချစ်ပါရွှေငွေတွေမှာအဆောက်အအုံတွေရှိပါတယ်เนาะအဆောက်အအုံတွေရှိပါတယ်ရေမွေးလေးဖြန့်ဖြန့်ပေးပါเนาะကြောက်တံပရမများရွှေငွေရတနာတွေမှာအဆောက်အအုံတွေရှိပါတယ်အဆောက်အအုံရှိပါတယ်เนาะအင်မတန်တကိုးကြီးတဲ့အဆောက်အအုံတွေရှိပါတယ်ရေမွေးလေးဖြန့်ဖြန့်ပေးပါကိုယ့်ရဲ့ပတ်စံအိတ်ထဲကငွေကိုဆရာတို့ကိုအောင်မသုံးပါနဲ့เนาะကိုယ့်ရဲ့ပတ်စံအိတ်ထဲကငွေကိုဆရာတို့ကိုအောင်မသုံးပါနဲ့เนาะကိုအောင်မသုံးပါနဲ့ရေမွေးလေးဖြန့်ဖြန့်ပေးပါကိုအောင်မသုံးပါနဲ့အမြဲတမ်းချန်ချန်ထားပေးပါအပြောင်မသုံးပါနဲ့เนาะเนาะအပြောင်မသုံးပါနဲ့เนาะကိုရဲ့ပတ်စံအိတ်ထဲကပတ်စံကိုအပြောင်မသုံးပါနဲ့ဒီ like ကိုကြည့်ရတဲ့အချိန်အနေစပြီးတော့မှငွေတွေဝင်ပါစေရွှေတွေဝင်ပါစေအခက်ခဲတွေပြေလည်ပါစေဆရာမြတ်တာပို့ပေးနေတာเนาะမြတ်တာပို့ပေးနေတာပါเนาะရွှေတွေဝင်ပါစေငွေတွေဝင်ပါစေအခုကြည့်နေတဲ့ follower တွေအားလုံးရွှေတွေဝင်ပါစေငွေတွေဝင်ပါစေစိတ်စင်းရဲမှုဆိုတာဘာလဲဆိုတာမေးရတော့အောင်เนาะချမ်းသာခြင်းဒုက္ခတွေနဲ့ပြည့်စုံပါစေအလုံးစုံဒုက္ခတွေနဲ့ပြည့်စုံပါစေအလုံးစုံဒုက္ခတွေနဲ့ပြည့်စုံပါစေအလုံးစုံဒုက္ခတွေနဲ့ပြည့်စုံပါစေเนาะမေတ္တာပို့ပေးနေပါတယ်เนาะအားလုံးကိုမေတ္တာပို့ပေးနေပါတယ်ကိုစောင်းနဲ့ဒီအခုကြည့်ရှုနေသော follower အဟောင်းများတက်များဤကိုစောင်းနဲ့များဟာเนาะတစ္ဆာဆိုပါဤတိုင်တယ်ပါဤเนาะကောင်းခြင်းသတင်းတွေမင်္ဂလာသတင်းတွေကြားရပါစေကောင်းခြင်းသတင်းတွေမင်္ဂလာသတင်းတွေကြားရပါစေကောင်းခြင်းသတင်းတွေမင်္ဂလာသတင်းတွေကြားရပါစေစက်တည်းမရှိသောမင်္ဂလာမရှိသောသတင်းများဝေးကွာပါစေကင်းဝေးပါစေစက်တည်းမရှိသောမင်္ဂလာတဲ့เนาะအမင်္ဂလာသတင်းများစက်တည်းမရှိသောအမင်္ဂလာသတင်းများဝေးကွာပါစေကင်းဝေးပါစေเนาะစက်တည်းမရှိသောမင်္ဂလာအမင်္ဂလာသတင်းများเนาะစက်တည်းမရှိသောအမင်္ဂလာသတင်းများကင်းဝေးပါစေစက်တည်းမရှိသောအမင်္ဂလာသတင်းများကင်းဝေးပါစေဒီ like ကိုကြည့်ရတဲ့အချိန်ကနေစပြီးစိတ်ချမ်းသာမှုအပေါင်းကူးဆက်ပါစေအကြည်ဓာတ်များကူးဆက်ပါစေအကြည်ဓာတ်များကူးဆက်ပါစေအကြည်ဓာတ်များကူးဆက်ပါစေနော်ဆရာဆန်းဝမ်းလုပ်တဲ့ကုသိုလ်တွေရနေပြီးတစ္ဆာဆိုပါတယ်ဆရာဆန်းဝမ်းခေါရယသာတပိပေါ်ထားတဲ့နော်မေတ္တာဓာတ်ကနေပြီးတစ္ဆာဆိုပါတယ်အမြန်ဆုံးကျမ်းမာကြပါစေချမ်းသာကြပါစေနော်မကျမ်းမမဖြစ်နေတဲ့သူတွေရလည်းအမြန်ဆုံးကျမ်းမာကြပါစေမကျမ်းမမဖြစ်နေတဲ့သူတွေရလည်းအမြန်ဆုံးကျမ်းမာကြပါစေမကျမ်းမမဖြစ်နေတဲ့သူတွေရလည်းအမြန်ဆုံးကျမ်းမာကြပါစေကျမ်းမာရေးတွေအထူးကောင်းမွန်ကြပါစေချက်ချင်းလက်ငင်ကောင်းမွန်ကြပါစေနော်နတ်ပြမတွေတကိုးကြီးသောနတ်ပြမတွေစောင့်ရှောက်ပါစေတကိုးကြီးတော့နတ်ပြမာတွေစောင့်ရှောက်ပါစီတကိုးကြီးတော့နတ်ပြမာတွေစောင့်ရှောက်ပါလေယခုကြည့်နေတော့ follower အဟောင်းများအစ်များဤကိုစောင်းတဲ့များအားတိုင်တယ်ပါလေယခုကြည့်နေတော့ကိုစောင်းယခုကြည့်နေတော့ follower အစ်များအဟောင်းများဤကိုစောင်းတဲ့များအားတယောက်ချင်းစီအားတိုင်တယ်ပါလေယခုကြည့်နေတော့ follower များအားလုံးဤကိုစောင်းတဲ့များအားလုံးကိုတိုင်တယ်ပါလေတစ္ဆာဆိုပါလေအကျွန်ုပ်နိဗ္ဗာန်သောဆိုင်ဝမ်ပြုသည်များကုသိုလ်များအား900သာသမီပေါ်ထားတဲ့မေတ္တာစေတနာများတက်စာဆိုပါတယ်တိုင်တယ်ပါတယ်တက်စာဆိုပါတယ်တိုင်တယ်ပါတယ်เนาะမေတ္တာပို့ပေးတာเนาะဆရာမေတ္တာပို့ပေးတာပါအားလုံးမေတ္တာပို့ပေးနေတာပါเนาะအမြန်ဆုံးစိတ်ချမ်းသာခြင်းနေကြုံရပါစေကိုယ်ဤကျမ်းမာခြင်းနေကြုံရပါစေเนาะကျမ်းမာခြင်းဒုက္ခတွေနေပြည့်စုံပါစေအန္တရာယ်တွေနောက်ဆုတ်ပါစေလာမယ့်အန္တရာယ်တွေနောက်ဆုတ်ပါစေလာမယ့်အန္တရာယ်တွေနောက်ဆုတ်ပါစေလာမယ့်အန္တရာယ်တွေနောက်ဆုတ်ပါစေကြည့်ရှုနေတဲ့ follower အစ်တများအဟောင်းများကိုဆရာဆန်းဝမ်းမေတ္တာထက်ပို့လွတ်ပါတယ်ကိုစောင်းနဲ့များအားလုံးကိုမြတ်တာထက်ပို့လွတ်ပါတယ်ကြည့်ရှုနေသော follower အသက်များအဟောင်းများဤကိုစောင်းနဲ့များအားမြတ်တာထက်ပို့လွတ်ပါတယ်ကြည့်ရှုနေသောခေါင်းရသားသမီးများဤကိုစောင်းနဲ့များအားဆရာဆိုင်ဝမ်းမှမြတ်တာထက်ပို့လွတ်ပါတယ်ဆရာဆိုင်ဝမ်းဤကုသိုလ်များမှတစ္ဆာဆိုပါတယ်ဆရာဆိုင်ဝမ်းဤခေါင်းရသားသမီးပေါ်ထားတဲ့မြတ်တာများမှတစ္ဆာဆိုပါတယ်ခေါင်းရသားသမီးများအမြန်ဆုံးစိတ်တော်ကဒုက္ခများမှကင်းဝေးပါစေဆရာဆိုင်ဝမ်းဤမြတ်တာဖြင့်တစ္ဆာဆိုပါတယ်နော်အကြည်ဓာတ်တွေကူးပါစေမြတ်တာဓာတ်တွေကူးပါစေအကြည်ဓာတ်တွေကူးပါစေမြတ်တာဓာတ်တွေကူးပါစေဆုတောင်းပါတယ်
ွေးတွေအမြန်ရှိပါစေပေးစရာရှိတဲ့အကျွေးတွေအမြန်ဆက်နိုင်ပါစေပေးစရာရှိတဲ့အကျွေးတွေအမြန်ဆက်နိုင်ပါစေဆက်စရာရှိတဲ့အကျွေးတွေနော်အမြန်ဆက်နိုင်ပါစေရစရာရှိတဲ့အဆန်တွေအမြန်ပြန်ရပါစေရက်ပိုင်းလပိုင်းနှစ်ပိုင်းအတွင်းအမြန်ပြန်ရပါစေရစရာရှိတဲ့အကျွေးများအားလုံးရက်ပိုင်းလပိုင်းနှစ်ပိုင်းအတွင်းအမြန်ပြန်ရပါစေရစရာရှိတဲ့ပတ်ဆက်များအားလုံးစိတ်တော့ကရောက်နေတဲ့ပတ်ဆက်များအားလုံးအမြန်ပြန်ရပါစေအမြန်ပြန်ရပါစေကိုစောင်းနဲ့များအားတိုက်တဲ့တစ္ဆာဆိုပါလေကိုစောင်းနဲ့များအားတိုက်တဲ့တစ္ဆာဆိုပါလေကိုစောင်းနဲ့များအားတိုက်တဲ့တစ္ဆာဆိုပါလေပေးစရာရှိသောအကျွေးပူများအားလုံးလည်းအမြန်ဆုံးရက်ပိုင်းလပိုင်းအတွင်းပေးနိုင်ပါစေပေးစရာရှိသောအကျွေးများအားလုံးနဲ့အကျွေးရှင်များအားလုံးနဲ့အမြန်ဆုံးပေးနိုင်ပါစေအမြန်ဆုံးဆက်နိုင်ပါစေကိုစောင်းနဲ့များအားမေတ္တာပို့ပါလေတယောက်ချင်းစီရဲ့ကိုစောင်းနဲ့များအားမေတ္တာပို့ပါလေတယောက်ချင်းစီရဲ့ကိုစောင်းနဲ့များအားမေတ္တာပို့ပါလေဆက်စရာရှိသောအကျွေးများအားလုံးအမြန်ဆုံးဆက်နိုင်ပါစေရက်ပိုင်းလပိုင်းအတွင်းတိတာထင်ရှားစွာဆက်နိုင်ပါစေဆက်စရာရှိသောအကျွေးများအားလုံးရက်ပိုင်းလပိုင်းအတွင်းအမြန်ဆုံးဆက်နိုင်ပါစေအခုကြည့်ရှုနေကြသော follower အစ်စ်များအဟောင်းများဆက်စရာရှိသောအကျွေးများအားလုံးအကျွေးပူများအားလုံးရက်ပိုင်းလပိုင်းအတွင်းတိတာထင်ရှားစွာပြတ်တာပြီးတော်မူပါတိတာထင်ရှားစွာပြတ်တာပြီးတော်မူပါတိတာထင်ရှားစွာပြတ်တာပြီးတော်မူပါဆက်စရာရှိသောအကျွေးများအားလုံးရက်ပိုင်းလပိုင်းအတွင်းတိတာထင်ရှားစွာဆက်နိုင်ကြပါစေမေတ္တာဓာတ်ပို့ပါれမေတ္တာဓာတ်ပို့ပါれမေတ္တာဓာတ်ပို့ပါれကြည့်ရှုနေသော follower များအစ်စ်များအဟောင်းများအားလုံးကိုမေတ္တာဓာတ်ပို့ပါれမေတ္တာဓာတ်ပို့ပါれဆက်စရာရှိသောအကျွေးဒုက္ခများအားလုံးစိတ်ညစ်ဆရာများအားလုံးတောကများကင်းဝေးကြပါစေတောကရောက်နေတဲ့လူများအားလုံးကင်းဝေးကြပါစေတောကများကင်းဝေးကြပါစေမေတ္တာဓာတ်ပို့လို့ပါれเนาะအခုပြောပြမယ်เนาะဆရာပြောပြမယ်နေရเนาะမြို့တော့မပြောတော့ဘူးเนาะနေကဒေါ်တင်ထေးနေရပုံဒီဒေါ်တင်ထေးကထိုင်းကထိုင်းနိုင်ငံကဒေါ်တင်ထေးကတနစ်เนาะတနစ်ရှိပါပြီအကျွေးဆုံးရှုံးသွားတာတနစ်ရှိပါပြီเนาะဆရာဆိုင်ဝိုင်းသူတနစ်ရှိပါပြီသူ့အကျွေးဆုံးရှုံးနေတာတနစ်ရှိသွားပါပြီเนาะအခုတနစ်ရှိတဲ့အကျွေးကိုဆရာရဲ့ပန်းအဝါနဲ့နွားနို့နဲ့ကတ်လိုက်တာတစ္ဆာဆိုလိုက်တာပြီးတော့တဘာသေးပဲငွေဝင်ပရီးကိုဝေဝင်ပရီးကိုဆရာတို့စိတ်လိုက်တာတနစ်ကြတဲ့အကျွေးပြန်ရခဲ့ပါလေเนาะပြန်ရခဲ့ပါလေเนาะဒီလိုက်ကနေဒေါ်တင်ထေးကြည့်ရှုနေမယ်ဆိုရင်ဒေါ်တင်ထေးဓမ္မမိတ်ဆွေဒေါ်တင်ထေးထိုင်းနိုင်ငံမှာဓမ္မမိတ်ဆွေဒေါ်တင်ထေးဆရာခုံယူပါတယ်ဆရာတာတုတာတုတာတုခေါ်ဆိုပါတယ်ခုံယူပါတယ်เนาะထိုင်းနိုင်ငံမှာဒေါ်တင်ထေးဖြစ်ပါတယ်ဓမ္မမိတ်ဆွေဒေါ်တင်ထေးဖြစ်ပါတယ်သူကမြန်မာမုံလေးတွေရောင်းတာပါတဲ့เนาะမြန်မာအစားအသောက်လေးတွေရောင်းတာပါဈေးဆိုင်လေးဖွင့်ထားပါတယ်ဆရာရေးတယ်ဆရာကိုသူဆက်တွယ်လာတာလာပိုင်းမဲရှိသေးတယ်เนาะဆရာကိုဆက်တွယ်လာတာလာပိုင်းမဲရှိသေးတယ်သူအဆင်ပြေခဲ့လို့ရှိရင်တဲ့သူအကျွေးတွေပြန်ရခဲ့လို့ရှိလို့ရှိရင်သူအဆင်ပြေလို့ရှိရင်ဆရာစီကနေဝင်ဝင်ပတိလေးမှာမယ်ဆရာရေးဆိုပြီးတော့သူဒိတ်ထန်ထားတာအဋ္ဌကံအောင်ရပါတယ်ဆရာကိုကိုသူဝင်ဝင်ပတိလေးမှာပါတယ်ထိုင်းနိုင်ငံကနေဝင်ဝင်ပတိလေးမှာပါတယ်လက်တွေ့ဆရာရဲ့နီလန်းနေဆရာရဲ့မေတ္တာဓာတ်တွေဆရာရဲ့တစ္ဆာပါရမီတွေကလက်တွေ့တွေအကျိုးတွေခံစားနေကြရပြီเนาะလက်တွေ့တွေအကျိုးတွေခံစားနေကြရပြီเนาะဆရာဟောကန်မဖွင့်သေးသေးရရတော့เนาะเนาะဟောကန်เนาะအချားမြင်ဟောကန်မဖွင့်သေးသေးရကတော့ဆရာမေတ္တာဆရာပဲလုပ်မှာเนาะအတပြာဆရာမလုပ်သေးဘူးဟောကန်ဖွင့်ပြီဆိုမှဆရာအတပြာဆရာလုပ်မှာเนาะဟောကန်မဖွင့်သေးသေးရကတော့မေတ္တာဆရာပဲလုပ်မှာပါကူညီတိုင်းတလောက်ကူညီတယ်လမ်းညွန်တိုင်းတလောက်လမ်းညွန်ပေးတယ်เนาะဆရာတိတလောက်တက်တလောက်ပညာလေးတွေနဲ့ကူညီတိုင်းတလောက်ကူညီပေးတယ်လမ်းညွန်တိုင်းတလောက်လမ်းညွန်ပေးတယ်เนาะအခုလောလောဆယ်တော့မေတ္တာဆရာလုပ်နေတယ်เนาะမေတ္တာဆရာလုပ်နေတယ်အတပြာမတောင်းဘူးနီလန်လေးတွေဖျားတရားနီလန်လေးတွေเนาะဆရာရဲ့ရေတရားတွေကဖျားတရားနီလန်လေးတွေပဲပေးတာเนาะဖျားတရားနီလန်လေးတွေပဲလက်တွေ့လုပ်ခိုင်းတာဆရာတို့เนาะဖျားတရားဒေသနာတော်ဖျားရဲ့ဒေသနာတော်တွေအကုန်လုံးဟာရသော်ဖျားရဲ့ဒေသနာတော်ကြီးအကုန်လုံးဟာအစွမ်းထပ်ပြီးသားเนาะအစွမ်းထပ်ပြီးသားဆရာတို့ကဒါเนาะထိထိရောက်မကျင့်သုံးကြတာเนาะထိထိရောက်မကျင့်သုံးကြတဲ့အတွက်ဆရာတို့ကအကျိုးမခံစားရတာเนาะအကျိုးမခံစားရတာထိထိရောက်เนาะပူဇော်ကြည့်ကြည့်ထိထိရောက်เนาะပူဇော်ကြည့်ကြည့်ရုပ်ဖတ်တရေဆယ်ကြည့်ကြည့်ကိုယ်ွယ်ယုံကြည့်ကြည့်လက်တွေအကျိုးခံစားရတဲ့သူတွေเนาะအခုလက်တွေမှာလည်းမြင်နေကြရတာပဲเนาะလက်တွေမှာလည်းမြင်နေကြရတာပဲဆရာတို့เนาะข้าวซอยเล็กๆเลยป่ะภาษาอะไร
不必定要要丢来八片。好，一样。阿拉没有做咯，然后大家都点黑片吧，喏，等你家来我一边压多啦，喏，等你家来我一边压多啦吧，喏，就一边压多啦，都以前我打你的，喏，苦迪卡拉马哩，后面比如看看这点你的迪卡拉哩，啥多啊，喏，看看这点你的迪卡拉嗦咯，啥多啊，就一。但你家的就一边压的说完大了不喏完大了不喏但你家的就一边压多了说这个了嘛设定面压压定的设备压压完大了不喏啊喏然后都无话叫喏那边没标他无没有标他无下期那边标来到没喏啊帮凶他的千里应你变于奶奶喏搬完暖路的温温不离无谁来给对搬完暖路都塞在各地的喏搬完暖路塞在各地的喏搬完暖炉，塞在盖巴的下衣的，用来用几个的，这啥来说话的，喏，那个温温不溜的，什么变色的，喏，胸他的印尼、印尼，喏，印尼、印尼，印尼、印尼，变下话的，喏，难得有啊，喏，是啊，喏。奥秘在了，喏，那对奥秘在了。伢以为是啊，是啊，他妈没水的 ，follow 啊，这里好牛，是啊，空有话的，喏，大陆大陆大陆是啊，好说话的，喏，那八大八的那我上不边，楼上比吧，喏，比如新流行，是啊，也 follow 啊，对面我嘞，明个老话弄弄十八的，后嘛是啊，我杀地的，喏，他妈没水伢，明个老话弄弄十八的，是啊，三万七八的，喏，那边说是啊，三万七八的，喏，阿罗明个老话弄弄十八的，喏，阿罗。那对的，体验的味；那对的，奥秘的味。喏，巴拉米呢，变样呢，苞米多嘛，古尼味啦。但咩，今年嘛，都苦了些的。明明呀，阿古多打阿娘呢，喏，吃钱就冇被用下了，喏。阿古多阿娘娘呢，喏，阿古多打阿娘呢，是不是？喏，下头干死呀咩？那对喏，那对喏，那对谁自己喏？熊猫老板没有用，点么带着猫？喏，谁阿三万个？啊，估计你的 follow 啊，对面啊，对，起码三几五嘞，是啊，也对的，够弄喏，好呢，表现不弄喏，喏，是啊，不离得的，好呢，喏，是啊，也他妈没水，喏，在南都，在南大里，不离得的，好呢，够地的，喏，是啊，也啊，他妈没水，不离得的，喏，地的，喏，啊，对的啊，喏，没地的有喏，没地的就里啊，喏，拥挤的，六千人速度性，我干嘛就做嘛的，没推七千嘛就做嘛的，没拥挤人，没六百的，喏，啊，第一六百路没带多嘛五，喏。啊，电影老板路嘞，带妆路嘞，没样。路说都不贪色的赌呗，喏，都周边的赌呗，都巴拉明的赌呗，都不贪色的赌呗，啥路啊？啊，电带妆路没样，喏，刘丽亚古多阿里，电带妆路没样，都妈不露钱毛说的嘛，嘿，你偏些苦吧说的，都妈不看到钱毛说，都阿偏啊电些苦开你的，他那嘛不，不如我他我电露开都亚嘛的，喏，阿路呗，喏，啥路啊？不贪色巴的赌呗，路说巴的，不贪色巴的赌呀，送新婚亚嘛是的。喏，啊，大概比比苗苗奶奶啊，你不贪色霸道，看人家打打明娘，收水棍也把是的，收刀嘛的，喏，啊，喏，用钱买楼吧，啊，点么弄着吧，我点么带走嘛，我用钱买来楼吧，喏，用钱买来楼吧，但没么少干吧呢，喏，你呀，跟你呀，来外头嘛，一点你的啊，比人家么细微呢咯，一点路没样乎，喏，路边也讲我松松零零么地边呢咯，么少干吧呢路，免大家看嘛的，喏，第二路第二块第二股。少干不没事，路第二个不说那个，路第二个他们杀的那个不月亮少干不没事，喏，路来嘛他们杀也顶不住了，是的，喏，啊，估计你 follow 啊，阿龙嘛嘞，他们杀的路呢，他们杀的晚上也顶也露出了，是的，他们杀出来露是的，哎，你他们杀的那个少干不没事，喏，不是啊，三万收银嘞，那边工的要呢，那边的兄弟要呢。พยาธิสีลีดียาวเน่ในแบบพิสีลีดียาวเน่เนาะในแบบพิสีเน่สัสยาลีดียาวเน่เนาะปรีดียาวเน่สาอุดียาวเน่พยาสาอุดียาวเน่ตาลีดียาวเน่เนาะสุดรอเนาะพยาแวนียาวเน่สุดรอลูกเดียวยี่ทำเองซายัดดียี่กูโซกาเป็นมิชิเนาะเออโซกาเราพับพี่เล็กกว่าเนาะโอเอาลงนี่พี่ละกว่าโซกาเราพับพี่เล็กกว่าพามาพี่บุวันเลยมาไหมเนาะคู่เราแก้ไซนี่นะจีคู่เราแก้ไซนี่นะจีซอกาเราพาพี่เลี้ยงว่าพามาไม่พี่บุวกันลาลิเมกันจะมาวกันลาลิเมพยาใหญ่ลิเมเตียใหญ่ลิเมตั้งใหญ่ลิเมนับจะมาลีใหญ่ลิเมสาวชาวปุ๊กเนี่ยตัวตุเพดว่าลิเมยงจีไลเนาะพยาเตียเอป่าวาวยงจีไลเนา
ယုံကြည်လိုက်လာမှာဝတ်ဆိုတာလာမှာအချိန်မဲဆောက်အချိန်တော့ဆောက်ပါလေ။ဘာသောဖရာတရားဆိုတာကမေတ္တာလိုင်းကိုတွားတာဖြစ်တဲ့တော့ကြာတော့ကြာတယ်။ကြာတယ်။ဖရာတရားဝတ်ဆိုတာကြာတော့ကြာတယ်။ဒါပေမဲ့ထိလို့ရှိရင်သိမတတ်ခံရတာကြောက်စရာကြီး။ဖရာရိုက်တဲ့ဝတ်ဆိုတာကကြာတော့ကြာတယ်နော်။ကိုစင်မြင့်ပေါ်မှာနေပြီးအနိုင်ကျင့်ရလို့ကိုအောင်မြင်ဆုံးမထင်နဲ့နော်။စင်မြင့်ပေါ်ကနေနေကြီးတော့မှအနိုင်ကျင့်ရလို့ကိုအောင်မြင်လို့မထင်နဲ့ကိုနိုင်မြင်လို့မထင်နဲ့အလဲဆိုတာလာတယ်အတုံးလဲဆိုတာလာတယ်ကြာတော့ကြာတယ်စောင့်ရတယ်ဖရားတရားနဲ့ပတ်သက်တဲ့ဝတ်ကြွေးဆိုတာသူများကိုအနိုင်ကျင့်စော်ကားထားတဲ့ဝတ်ကြွေးဆိုတာကြာတော့ကြာတယ်တအားကြာတယ်သူကဖြည်းဖြည်းချင်းဖြည်းဖြည်းချင်းလာတာနော်ဖြည်းဖြည်းချင်းဖြည်းဖြည်းချင်းလာတာကြာတော့ကြာတယ်ဒါပေမဲ့လာပြီးရိုက်ချပြီးလာပြီးဆိုလို့ရှိရင်နော်လုံးဝစုတ်ပြတ်တက်သွားတာနော်ငရဲကိုလက်ရှိဘဝမှာလည်းစုတ်ပြတ်တက်သွားတာတေဒီရဲ့အခြားမဲ့မှာလည်းငရဲကိုသွားတာပြိတ္တာဖြစ်တာငရဲကိုသွားတာနော်အပင်ကြတာချက်ချင်းအပင်ကြတာအဲ့ဒီအငုံစိတ်အပုတ်စိတ်ကချက်ချင်းအပင်ကြတာနော်အဲ့တော့လက်ရှိဘဝကိုတတ်မှတ်ခုံပင်ပြီးတော့မှဩဒီခန္ဓာဟာငါပိုင်တာပါလားနော်ဒီဘဝဟာငါပိုင်နာပါလားဒီမျက်နာငါပိုင်နာပါလားငါဆိုတဲ့အတ္တဆွဲနေနေတယ်ဆိုလို့ရှိရင်ပေဒီရဲ့အချာမဲ့မှာတွားလိုက်တော့เนาะပြိတ္တဘဝကိုတွားလိုက်တော့အပယ်ကိုတွားလိုက်တော့เนาะဘာကုတ္တမပါမှာမဟုတ်ဘူးเนาะဘာကုတ္တမပါမှာမဟုတ်ဘူးပြိတ္တဖြစ်မယ်အတုတကယ်ဖြစ်မယ်အပယ်ကြမယ်အပယ်ကြမယ်เนาะဒါလက်ရှိဘဝကိုခုံမင်းနေတဲ့သူတွေကိုပြောတာเนาะကိုပိုင်နေလို့ထင်နေတဲ့အရာတွေကိုเนาะခုံမင်တတ်မှတ်နေတာเนาะခုံမင်တတ်မှတ်နေတဲ့လူတွေကိုပြောတာလူဆိုးလူမိုက်တွေကိုပြောတာเนาะကိုပိုင်နေဆိုရဲထင်တဲ့အရာတွေကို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 ပိုင်နေဒါငါရဲ့အုံနောက်ဒါငါရဲ့ခန္ဓာဒါငါရဲ့လက်ငါရဲ့အသွေးသားပိုင်နေလို့ထင်နေတဲ့လူတွေအကုန်လုံးကိုပြောပြနေတာเนาะကျမ်းမာရေးကောင်းတဲ့ဆဲကြတယ်ဆဲကြတယ်ဆဲကြတယ်เนาะလီးပြစ်လာလီးပြစ်လာကတော့ကတော့เนาะဆဲကြတယ်เนาะဆဲရတယ်ကိုပိုင်နေလို့ထင်နေတာကျမ်းမာရေးဖောက်လို့ဒုံးကနေလဲပြီနော်လက်ရှိဘဝမှာလည်းလက်ရှိပြစ္ဆုတ်ပံဘဝမှာလည်းဘာကုတို့မှမရဘူးနော်ပျက်စီးခြင်း၅ပါးနဲ့ကြုံရတယ်နော်လက်လာပါးတွေတိတ်တယ်ပြောသမျှဆိုသမျှမအောင်မြင်ဘူးဘာလုံးလုံးအဆင်မပြေဘူးနော်တဖြည်းဖြည်းတဖြည်းဖြည်းနဲ့ဘဝကပျက်စီးသွားတယ်လမ်းဘေးရောက်သွားတယ်ခွေးဖြစ်သွားတယ်လမ်းဘေးရောက်ပြီးတော့တဖြည်းဖြည်းနဲ့ဘဝကတဖြည်းဖြည်းနဲ့ပျက်စီးခြင်း၅ပါးကြုံတွေ့ရပြီးတော့မှလမ်းဘေးရောက်ပြီးခွေးဖြစ်သွားတာဆုတ်ဖြတ်တတ်သွားတယ်အော်တေအဲ့ဒါလက်ရှိဘဝတေဒီရဲ့အချားမဲ့မှာလည်းကောင်းတယ်ကောင်းလားဘာတစ်ခုမှမကောင်းဘဲသွားလေအပယ်သွားလေငရဲကြလေအပယ်သွားလေလက်တွေ့ဘဝမှာလည်းကောင်းလားမကောင်းဘူးတေဒီရဲ့အချားမဲ့မှာလည်းကောင်းလားမကောင်းဘူးနှစ်ခုစလုံးကောင်းလားမကောင်းဘူးကျွန်တော်တရားဟောပြီးနေတာဆုံးမနေတာเนาะဆရာရဲ့ပြိတ္တအတ္တအဟောင်းတွေကိုဆုံးမပြီးနေတာเนาะအဲ့တော့ကိုကိုကိုအပေါင်ဖုံးနေတယ်မိစ္ဆာဖုံးလွှမ်းနေတယ်အမောင်ဖုံးလွှမ်းနေတယ်မာနက်เนาะမာနက်ကဖန်ဆာထားတယ်ဆိုရင်လောအောင်ယုံမှာလောအောင်ယုံမှာစိတ်ကောင်းထားပါစိတ်ရင်းစေတနာအတိုင်းမိမိရဲ့ဘဝဟာအကျိုးပေးတယ်အဲ့ဒါမယုံမရှိနဲ့ယုံလိုက်ဆရာတို့เนาะဆရာတို့ကိုယ့်ရဲ့စိတ်ရင်းစေတနာအတိုင်းလူဆိုတာအကျိုးပေးတာမယုံရင်စံသက်ကြည့်ကြည့်မယုံရင်လက်တွေ့စံသက်ကြည့်ကြည့်စိတ်ရင်းအတိုင်းအကျိုးပေးတာလူတိုင်းလူတိုင်းရဲ့ဘဝဟာမိမိရဲ့စိတ်ရင်းအတိုင်းအကျိုးပေးတာဒါပေမဲ့ဒီညမှာတစ်ခုတော့ရှိတယ်အတိတ်အကုသို့တအားကောင်းနေတယ်အားကောင်းနေတယ်ဆိုလို့ရှိရင်တော့ဒီဘဝမှာဘလောက်ပဲပရီးတွေစိတ်စိတ်ဒီဘဝမှာဘလောက်ပဲကုသိုလ်တွေဘလောက်ပဲလှုပ်လှုပ်ဆရာတို့လက်တွေ့ဘဝမှာဘလောက်ပဲကုသိုလ်တွေလှုပ်နေတဲ့သူဖြစ်ပါစေဟိုးအတိတ်ဘဝကအာကုသိုလ်အကျိုးပေးနေတယ်ဆိုလို့ရှိရင်လုံးဝဘာလှုပ်လှုပ်အဆင်မပြေပါဘူးအဲ့ဒါကိုနားလည်ထားဖို့လိုတယ်အဲ့ဒီသဘောတရားကိုနားလည်ထားဖို့လိုတယ်နော်ဆရာတို့နော်ပရိသတ်အစ်စ်များအဟောင်းများကိုဆရာတရားဟောပါတယ်သိတဲ့တတ်တဲ့ပညာတွေပြန်ပြီး sharing လုပ်ပါတယ်နော်လက်ရှိတချို့ဟာရှိတယ်နားမနေကြဘူးเนาะဆရာပြိတ္တတွေကနားမနေကြဘူးဓမ္မပြိတ္တတွေเนาะဆရာရဲ့ဓမ္မပရိတွေလည်းစိတ်လိုက်တာပဋ္ဌာန်းတွေလည်းအမြုပ်တွေထွက်နေတာပဲရွတ်တာ ਉ เนาะကံကိုကုံမာရောလာရှိသမျှဂါထာပေါင်းနဲ့ကုံမာပြီဆရာရင်ရှိသမျှเนาะဒေသနာတော်ပေါင်းနဲ့ကုံမာပြီဆရာရင်ဓမ္မတော့ရွတ်တာဓမ္မပဲရှိပါလေဓမ္မပဋ္ဌာန်းရွတ်လာတာည20ရှိပါပြီကျွန်တော်ပဋ္ဌာန်းရွတ်လာတာ10နှစ်ရှိပါပြီဘာမှအကျိုးမပေးဘူးဆိုတာဘာလို့လဲအဲ့ဒီလူတွေရဲ့ဘဝမှာအတိတ်ကပြုခဲ့တဲ့အကုသိုလ်တွေကလက်ရှိပြစ္ဆုတ်ပံမှာအကျိုးပေးနေတဲ့အတွက်ဘယ်တော့ပဲကုသိုလ်လုံးလုံးလက်ငင်းအကျိုးမပေးရခြင်းဖြစ်ပါတယ်။ဒါဟာအမှန်တရားကိုလက်ခံရမယ်။န
เนาะตะชู่อ่ะเสียจม้าป้างหวานนัวลูกแกดิจม้าบ่อ่อมเย็นมูเลยเบ้อ่อมเย็นมาเลยละติกันติดพี่ต่อมาอติกันอกุตัวอโจปี้นี่ล่ะเอ้าอูมากูไม่ตีไล่ได้เฉิงตะเฉิงมากูไม่ตีไล่ได้เนียตะเนียมากูไม่ตีไล่ได้เฉิงตะเฉิงมาเสียรู้ว่าอกุตัวทุกคู่ทับพี่ลุบพี่ไล่ได้ဆိုရင်อติกะอกุตัวมาอาก้องနေมาเลยဆိုมาလက်ရှိอกุตัวทับลงไล่တော့ตั้วยอยาเสียอ่ะไม่ရှိတော့ไอ้หนูอ่ะบัวเป็ดยอตั้วยอစစ်သားကြီးကြီးကြောက်ဖို့ကောင်းတယ်เนาะအရန်ကြောက်ဖို့ကောင်းတယ်เนาะကတ်ဆိုင်နေတာเนาะခက်ပြက်နေတာเนาะစီးပွားတွေလည်းပြက်စီးနေတာเนาะအကုန်လုံးမယုံမရှိနဲ့เนาะမယုံရင်ခံမယုံရင်ခံရမယ်နှိုးစော်နေတာเนาะနှိုးစော်ပေးနေတာနိဗ္ဗာန်စော်တရားအနေနဲ့ဖရာတရားကိုနှိုးစော်ပေးနေတာတက်တက်ကြွကြွအောင်နှိုးစော်ပေးနေတာเนาะအဲ့တော့မယုံရင်ခံကိုထိုက်နေကိုကန်ခံယုံတဲ့သူတွေပဋ္ဌာန်းဆက်ပါတဲ့သူတွေယုံတဲ့သူတွေကတော့ပါလာလိမ့်မယ်เสียหน้ามายถาไรนี่ก็ปาลาเลยเหมือนเสียก็อุ๊ส่องนี้ขอว้ามาเว้ยอกลงตะตะละมัดตะละตีตะละยัดตะละอกขอว้ามาเว้ยอินเนี่ยอาเนี่ยขอว้ามาอกลงลาลาลาประทับสัตว์ปาได้ดูไล่จักขอว้ามาเนาะขอว้ามาไอ้หลุမျိုးบหุตุตะนี่เปลี่ยนเปียวหมู่ด้วยไอ้หลุမျိုးบหุตุตะนี่เปลี่ยนเปียวไหนหมู่ด้วยก็เลยเสียโกไรก็เลยนายากะกุ6ปาเสียโซเยกุนายากะกุ6ปาเนี่ยญีหยองหนีอ่ะเลยเสียโกไรก็เลยนายากะกุ6ปาเนี่ยญีหยองหนีดิเนาะနိုင်ရကကုံ6ပါးဆိုတာဘာ၄လဲအမ Google မှာခောက်ကြည့်လိုက်ရှာကြည့်လိုက်နိုင်ရကကုံ6ပါးဆရာတယောက်ရဲ့ဂုံနဲ့ဂုံတိတ်ခါနဲ့ညီအောင်နေရတယ်เนาะကြင့်ဝတ်တင်တိတ်ခါတွေရှိတယ်ဆရာတယောက်မှာဗယံပလာနေလို့မရအောင်ဗယံပလာသွားလို့မရအောင်ဗယံပလာစားလို့မရအောင်တာမန်လူတယောက်လို့ဆရာတို့ကဆယ်လီလဲဖြစ်တယ်ဆရာလဲဖြစ်တာဖြစ်တဲ့အတွက်တာမန်လူတယောက်လို့နေလို့မရအောင်ထိုင်လို့မရအောင်အိတ်လို့မရအောင်ဘာလို့လဲဖုံးကန်ရှိတယ်ဖုံးတကိုးရှိတယ်เนาะဖုံးတကိုးစစ်တေရှိလို့ဆရာဆိုတာဖြစ်နေတာမနာလို့မဖြစ်ကြနဲ့အဲ့ဒါကိုနော်တိုက်ခိုက်တဲ့သူတွေကိုပြောတာပါအဲ့ဒါကိုမနာလို့မဖြစ်နဲ့ကိုကိုတိုင်းတိဆောက်လို့ရတယ်အဲ့လိုဘဝကိုလိုချင်တယ်ဆိုလို့ရှိရင်ကိုကိုတိုင်းတိဆောက်လို့ရတယ်မိန်းကလေးရောယောက်ျားလေးရောနော်ဖယားလက်ထက်တော်မှာသမိုင်းကြီးအများကြီးပဲဖုံးတကောအာလူပေါ်ကြီးမားတဲ့လူပုဂ္ဂိုလ်တွေသမိုင်းနဲ့အထောက်ထားနဲ့နော်ကြမ်းကန်နေမှာအများကြီးပဲပြန်ပြီးရှာကြည့်လိုက်နော်ဆရာဆိုင်ဝမ်ဖုံးတကောတိုးတက်တာဆရာဆိုင်ဝမ်ဖုံးတကောရှိလို့ဆရာဖြစ်တာလူကြီးတွေကစထိုင်ကြော့ကြတာဖုံးတကိုးကြည်ညိုတဲ့အတွက်ဂုံကိုကြည်ညိုတဲ့အတွက်เนาะဆရာဆိုတဲ့ဂုံကိုကြည်ညိုတဲ့အတွက်ထိုင်ခရော့ကြတာလေးစားကြတာเนาะကြည်ညိုကြတာကိုမနာလို့မဖြစ်နဲ့အခုကြည်နေတဲ့တိုက်ခိုက်တဲ့မနာလို့စိတ်ရှုစိတ်ရှိတဲ့လူများမနာလို့မဖြစ်နဲ့ကိုကိုယ်တိုင်ကြင်ကြံအားထုတ်လို့ရတယ်အဲ့ဒါအဲ့ဒီဖုံးတကိုးကဆရာတို့ကိုကိုယ်တိုင်ကြင်ကြံအားထုတ်လို့ရတယ်ကိုကိုယ်တိုင်လုပ်ယူလို့ရတယ်ဖန်တီးလို့ရတယ်ကြင်ကြံလို့ရတယ်စ조사လို့ရတယ်စ조사ကဖျားတော်ဖြစ်နိုင်နေတဲ့ဖျားကလာပါကျင့်ကြံပါအားထုတ်ပါကြိုးဆိုပါလေဘုရားကအတိလင်းဟောကြားထားပြီးသားမြတ်စွာဘုရားဒီလိုတွေပြန်ပြောနိုင်မှုအတွက်ဒီလိုတွေပြန်ဟောနိုင်မှုအတွက်ပြန်ပြောနိုင်မှုအတွက်ကိုနော်ဆရာရဲ့နောက်ဆုံးအချိန်မှာလဲဆရာကသင်ခန်းဝတ်နဲ့နော်ခေါင်းချပါနော်အားလုံးကိုကျင့်ကြတယ်အတိလင်းကျင့်ကြတယ်ဆရာရဲ့နောက်ဆုံးအချိန်မှာနော်အသက်ကြီးသွားလို့နောက်ဆုံးအချိန်မှာဆရာသင်ခန်းဝတ်နဲ့ခေါင်းချပါဘုန်းကြီးအပြီးဝတ်ပါနော်အသက်ကြီးသွားလို့ရှိရင်ဘုန်းကြီးအပြီးဝတ်ပါနော်အသက်ကြီးသွားရင်ဆရာကဘုန်းကြီးအပြီးဝတ်မှာเนาะအဲကြောင့်လို့ဒီလိုတွေပြောပြနိုင်မှုအတွက်ဒီလိုတွေဟောပြနိုင်မှုအတွက်ဆရာရဲ့ဓမ္မမိတ်ဆွေအစ်စ်တွေကိုဆရာရဲ့ဓမ္မမိတ်ဆွေအဟောင်းတွေကိုဆုံးမနိုင်မှုအတွက်ကိုဆရာကလည်းเนาะတရားတွေနာရတယ်ဘဟုတုတတွေအများကြီးစာအုပ်တွေဖတ်ရတယ်တရားတွေနာရတယ်ဘဟုတုတတွေနားထောင်ရတယ်เนาะဒီလိုတွေပြန်ပြောနိုင်မှုအတွက်ဒီလိုတွေပြန်ပြောပြန်ဟောနိုင်မှုအတွက်เนาะအဲ့လိုမျိုးเนาะအားကြောင့်မလို့အကျိုးရှိစေတဲ့စကားတွေကိုပဲပြောပေးပါလေနော်အကျိုးရှိစေတဲ့စကားတွေကိုပဲဆရာဆံဝန်ပြောပေးပါလေနော်အားကြောင့်မလို့ကိုကိုတိုင်းဖုံးတကူစက်တည်ရေတိုးတက်ခြင်းနဲ့ဆိုလို့ရှိရင်ကိုကိုတိုင်းစ조사လို့ရတယ်ကိုကိုတိုင်းတိဆောက်လို့ရတယ်တန်မိုးရှိခြင်းရှိတဲ့လူတရားဖြစ်ခြင်းနဲ့ဆိုရင်ကို့ပေါ်မှာပဲမူတည်တာနော်ကို့ပေါ်မှာပဲမူတည်တာအယတမားဖြစ်ခြင်းနဲ့ဆိုရင်ကို့ပေါ်မှာပဲမူတည်တာနော်ဖို့ရှူတဲ့လူတယောက်ဖြစ်ချင်လေကို့ပေါ်မှာပဲမူတည်တာ။ဖာအငဲန်းချနေတဲ့လူတယောက်ဖြစ်ချင်တယ်ဆိုလေကို့ပေါ်မှာပဲမူတည်တာ။နှလုံးသုံးလုံးသင်မတတ်ထိုးတဲ့လူတယောက်ဖြစ်ချင်တယ်ဆိုလေကို့ပေါ်မှာပဲမူတည်တာ။ကို့စိတ်နဲ့ကပဲမူတည်တာ။စိတ်ကပဲအရာရာကိုစွန့်ဆောင်ထားတာ။စိတ်ကပဲဥဆောင်နေတာ။နော်။အဲ့တော့တန်မိုးပြတ်တဲ့လူသားဖြစ်တာလေကိုကိုတိုင်းပဲ။နော်။တန်မိုးရှိတဲ့လူသားဖြစ်တာလေကိုကိုတိုင်းပဲ။ကိုကိုတိုင်းနဲ့ကို့ပေါ်မှာပဲမူတည်တယ်။တန်မိုးရှိတာလေကိုကိုတိုင်းမင်းတံပိုးမဲ့တာလေကိုကိုတိုင်းမင်းဆရာတို့อ่ะเนาะကိုကိုတိုင်းမင်းအဲ့တော့ကိုယ့်ကိုစဉ်းစားတံပိုးရှိတဲ့သူဖြစ်ချင်လားတံပိုးမဲ့တဲ့သူဖြစ်ချင်လားကိုယ့်ကိုစဉ်းစားเนาะဆရာရဲ့ဓမ္မမိတ်ဆွေများ follower အစ်တင်များအဟောင်းများเนาะဆရာကတော့
တန်ဖိုးရှိတဲ့လူဖြစ်ခြင်းနဲ့ဖုံးတကိုအာနုဘောကြီးမားတဲ့လူတစ်ယောက်ဖြစ်ခြင်းနဲ့နော်မြန်မာနိုင်ငံမှာတမိုင်းတွင်ခဲ့ခြင်းနဲ့နိဗ္ဗာန်သောဆိုင်ဝမ်းဆိုပြီးတော့တမိုင်းတွင်ခြင်းနဲ့လူသေးသောပစေနာမည်မသေးခြင်းမူ။အော်ငါတို့နိုင်ငံမှာနိဗ္ဗာန်သောဆိုင်ဝမ်းဆိုပြီးတော့မှခொနည်းသာသမီတွေကိုဖျားတရားပြုလုပ်ဖို့အတွက်ဖျားတရားကိုနှိုးဆော်ပေးတဲ့နိဗ္ဗာန်သောဆိုင်ဝမ်းဆိုတာရှိခဲ့မှုတယ်။တမိုင်းကြံခဲ့ခြင်းနဲ့တမိုင်းတွင်ခဲ့ခြင်းနဲ့နောင်လာမဲ့ generation တွေအတွက်ကလေးတွေအတွက်ပညာတက်သောနော်နောင်လာမဲ့ပညာတက်သောနော် brain မြင့်သော IQ မြင့်သောကလေးတွေအတွက်ကြံခဲ့ခြင်းနဲ့တမိုင်းကြံခဲ့ခြင်းနဲ့ဆရာဆိုင်ဝမ်းဆိုတဲ့ဂုံကတမိုင်းကြံခဲ့ခြင်းနဲ့မြန်မာနိုင်ငံမှာအဲ့ဒါဆရာရဲ့ရွယ်ချက်ပဲရည်မှန်းချက်ပဲအဲ့ဒါကြောင့်မလို့နော်လူသားတေစီနာမည်မသိစေနဲ့လူဆိုရာလူသားတေစီနာမည်မသိစေနဲ့ဂုံတိတ်ခါနာမည်အရန်အရေးကြီးတယ်ဂုံတိတ်ခါပျက်စီးသွားလို့ရှိရင်နာမည်သေးသွားလို့ရှိရင်လူကဘာမှလုပ်လို့မရတော့ဘယ်လောကမှာမှဘာမှလုပ်လို့မရတော့နာမည်သေးသွားလို့ရှိရင်နော်ဂုံတိတ်ခါသေသွားလို့ရှိရင်နာမည်သေးသွားလို့ရှိရင်ဘယ်လောကမှာမှဘာမှလုပ်လို့မရတော့လူကအရန်အရေးကြီးတယ်ဆရာတို့အရန်ရေးကြီးတယ်နော်အရန်ရေးကြီးတယ်အဲ့ဒါကြောင့်ဂုံတိတ်ခါလည်းမသေးစေနဲ့နာမည်မသေးစေနဲ့နာမည်မပြတ်စေနဲ့နာမည်ပြတ်သွားလို့ရှိရင်ဘာမှလုပ်စားလို့မရတော့ဘူးနာမည်တစ်လုံးဘလတ်လစ်ဝင်သွားလို့ရှိရင်နာမည်ပြတ်သွားလို့ရှိရင်ဆရာတို့ဘာမှလုပ်စားလို့မရတော့ဘူးသွားပြီလူတွေဝါတာနဲ့အတူတူပဲတေချောင်းကြံလိုက်တာနဲ့အတူတူပဲနာမည်ပြတ်စည်းသွားတာဂုံတိတ်ခါပြတ်စည်းသွားတာဟာဆရာတို့တေချောင်းကြံလိုက်တာနဲ့အတူတူပဲနော်အဲ့ကြောင့်မလို့နာမည်မပြတ်စေနဲ့နော်ဖုံတိတ်ခါမပြတ်စေနဲ့နာမည်မပြတ်စေနဲ့ဖုံတကူရှိအောင်နေဖြားဖြားမြင်းမြလုပ်မယ်ပြီးလို့ရှိရင်နှစ်ခုဆရာဒီနေ့ deadline လေးပြောမယ်နော်ပြောပြမယ်ပထမတစ်ခုကအနေရယ်ကင်းခြင်းတဲ့သူတွေအတွက်ဓမ္မမိတ်ဆွေများ follower အစ်မများဟောင်းများဓမ္မမိတ်ဆွေများအနေရယ်ကင်းခြင်းတဲ့သူတွေအတွက်တန်ဖိုးတီနော်မြောက်ကျွန်းတန်ဖိုးတီကိုထုံနေအောင်ရွတ်ပေးပါအရန်ဆွမ်းပါလေဆရာဆိုင်ဝမ်းလက်တွေပါအရန်ဆွမ်းပါလေเนาะအတည်ကင်းခြင်းတဲ့သူတွေเนาะဆုံးတိုက်နှက်တိုက်ကဝေတိုက်အောက်လန်းတိုက်เนาะဆုံးတိုက်နှက်တိုက်ကဝေတိုက်အောက်လန်းတိုက်เนาะဆုံးတိုက်နှက်တိုက်အောက်လန်းတိုက်ကဝေတိုက်เนาะအကုန်လုံးအတည်ကင်းခြင်းလို့ရှိရင်တန်ဖို့တည်ထုံနေအောင်ရွတ်ပေးပါအဆက်မပြတ်ရွတ်ပေးပါပတိစိတ်ပေးပါဆရာတို့เนาะပရိစိတ်ပေးပါတောက်လျှောက်ပရိစိတ်ပေးပါထုံနေအောင်ပရိစိတ်ပေးပါနော်ဆုံးတိုက်နှက်တိုက်ကဝေတိုက်နော်အောက်လန်းတိုက်သူများပြုစားတာနော်ဖုံးကန်နှိမ့်နေလို့ရှိရင်ကန်နှိမ့်နေလို့ရှိရင်သူများအောက်လန်းနဲ့တိုက်လို့ရှိရင်ချက်ချင်းထိတယ်နော်အဲ့ဒါမယုံမရှိနဲ့နော်မယုံမရှိနဲ့နော်အောက်လန်းဆရာတွေမှာပုံနေတာပဲအများကြီးပဲအစွမ်းထက်တဲ့အောက်လန်းဆရာတွေမှာပုံနေတာပဲအများကြီးပဲလောကကြီးမှာနော်လက်ဖြောက်ဟာတလို့လက်ဖြောက်တစ်ချက်တီးလိုက်တာနဲ့နော်ခြေောက်ကျိုးကျင်လာနော်ယူးကျင်လာလုတ်တဲ့လုတ်နိုင်တဲ့ဆရာကြီးနော်အင်မတန်အစွမ်းထက်တဲ့ဆရာကြီးအများကြီးပဲလောကကြီးမှာပုံနေတာပဲအထင်မသေးနဲ့သူ့ပညာနဲ့သူ့သူ့လောကနဲ့သူ့သူ့ပညာနဲ့သူ့ဒါမဲ့ကို့ထီအောင်လုတ်လို့မရတာဘာလဲဖျားတခုပဲရှိတယ်ဓမ္မမိတ်ဆွေများကြောက်ကြပါနော်ကာတာကာပေးတာဖျားပဲရှိတယ်ဖုံးတကူပဲရှိတယ်ဖုံးတကူတိုးတက်နေလို့ရှိရင်ဖုံးတကူတက်နေလို့ရှိရင်အမျိုးသမီးရောအမျိုးသားရောဖုံးတကူတိုးတက်နေလို့ရှိရင်ဘာအောက်လမ်းမှလုံးလို့မရဘူးအဲ့ဒါအမှန်တရားပဲမယုံရင်လက်တွေစမ်းသပ်ကြည့်လိုက်ဖျားဟောထားတဲ့ဒေသနာတွေအကုန်လုံးကတိတ်ပန်ကြီးကြအကုန်လက်တွေတွေကြည့်ပဲလက်တွေလုံးကြည့်ပါဆရာဓမ္မမိတ်ဆွေများ follower အစ်မများအဟောင်းများလက်တွေလုံးကြည့်ပါနော်လောကကြီးမှာအောက်လမ်းအသက်ပညာကျွမ်းကျင်တဲ့ဆရာတွေလေးစားရတဲ့ဆရာတွေအများကြီးပဲအင်မတန်လေးစားရတဲ့ဆရာတွေအများကြီးပဲလက်ဖြောက်တစ်ချက်တီးတာနဲ့ယူးကျင်လာနော်လက်ဖြောက်တစ်ချက်တီးတာနဲ့ဘာဖြစ်ချင်လဲကြိုးကျင်လာလုံနိုင်တဲ့ဆရာတွေအများကြီးနော်လောကကြီးမှာအများကြီးနော်အဲဒါအိမ်မဲ့ကိုယ်မကြည့်အောင်ကာဖို့အတွက်ကဖုံးတကူစက်တည်ရတစ်ခုပဲရှိတယ်အဲ့ဒီလူဟာအမျိုးသမီးရောအမျိုးသားရောဆရာတို့ကဖုံးတကူတအားတက်နေတယ်ကန်တအားတက်နေတယ်ဖုံးတကူတအားတက်နေတယ်ဆိုလို့ရှိရင်လုံးဝလုံးလို့မရအောင်အာမခံနေလုံးဝလုံးလို့မရအောင်အားကြောင့်တန်ဖိုးတွေကိုအမြဲမပြတ်ရွတ်ပေးပါတန်ဖိုးတွေအမြဲမပြတ်ရွတ်ပေးပါတရဏဂုံသုံးပါးကိုအမြဲမပြတ်ရွတ်ပေးပါအယံစွန်းနေနော်တတော်ကြီးကိုစွန်းနေနော်အယံစွန်းနေနော်တန်ဖိုးတွေတရဇတ်ရွတ်ပေးပါတရဏဂုံသုံးပါးကိုအမြဲမပြတ်ရွတ်ပေးပါမအောင်ရင်ကြိုက်တာပြောဆရာကိုကြိုက်တာပြောလက်တွေ့ဆရာ
တရားရာခိုင်နှုန်းရဲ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 ဝုံဝုံအမခံတယ်ဗုဒ္ဓဘာသာများဗုဒ္ဓဘာသာများနော်မြန်မာဗုဒ္ဓဘာသာများတန်မုတ်တွေကိုဆက်တိုက်ရုပ်ပြီးပါအန္တရာယ်ကင်းစေဖို့အတွက်တန်မုတ်တွေကားထားတော့မရသေးလို့ရှိရင်ကြက်ပါရွတ်ပါတန်မုတ်တွေကိုရအောင်ရွတ်ပါတရဏဂုံသုံးပါးကိုရွတ်ပါမဟာတမယတုတ်တော်ကိုထဲ့သွင်းရွတ်ပါဖုံးတကိုတိုးတက်ခြင်းတဲ့သူတွေပါလုံးလုံးအောင်မြင်ခြင်းတဲ့သူတွေဆရာတို့မဟာတမယတုတ်တော်ကိုအားကိုးပါမဟာတမယတုတ်တော်ကြီးကြီးကြည့်နေတဲ့ follower အစ်များနော်ကြည်နေတဲ့ follower အစ်မများအဟောင်းများကနော်ဖုံးတကိုတိုးတက်ခြင်းနဲ့ဆိုရင်ဆရာတို့ကမဟာတမယတုတ်တော်ကြီးကိုရအောင်ပူဇော်ပါဆရာဆိုင်ဝမ်အပြင်းအထန်တိုက်တွန်းပါတယ်အပြင်းအထန်နှိုးဆော်ပါတယ်မအောင်မြင်ကြိုက်တာပြောဆရာဦးကြိုက်တာပြောဆရာအပြင်းအဝတရားရာခိုင်နှုန်းအာမခံတယ်အာမခံတယ်မဟာတမယတုတ်တော်ကြီးဖုံးတကိုတိုးတက်ခြင်းတဲ့သူတွေရှိပါသလားဟုတ်တော့တက်လာမယ်ဆိုလို့ရှိရင်ဆရာတို့ဟာလုံးတမ냐ကန်တမ냐ကြံစီတမ냐အရာရာအောင်မြင်လာမယ်လူတယောက်ဖုံးတကိုတက်လာပြီဆိုလို့ရှိရင်ကြံစီလိုက်တိုင်းတွေးတော့လိုက်တိုင်းအရာရာဟာအရန်ကိုဘာလုံးလုံးအဆင်ပြေလာမယ်ငွေတွေဝင်လာမယ်စီးပွားတွေတက်လာမယ်စိတ်ထဲမှာတလိုက်တာနဲ့ဖြစ်လာမယ်ဟဲ့ငါအိမ်လေးရောင်းချင်လိုက်တာချက်ချင်းရောင်းထွက်သွားမယ်ဝယ်လက်ပေါ်လာမယ်အဲငါကားလေးရောင်းချင်လိုက်တာဟောဝယ်လက်ပေါ်လာမယ်ကားဝယ်မဲ့သူပေါ်လာမယ်ဖုံးတကိုတိုးတက်လာလို့အဲ့ဒါလူတယောက်ဆရာတို့ကနော်ဆရာတို့ကလူတယောက်ဖုံးတကိုတိုးတက်လာပြီဆိုလို့ရှိရင်ဘာလုံးလုံးဘာကန်ကန်အရန်ကိုအဆင်ပြေနေတော့တာဒါပေမဲ့ဆရာတို့ကဖျားတရားပုံမှန်လုပ်ဖို့တော့လိုတာပေါ့ဓမ္မမိတ်ဆွေများ follower အစ်များအဟောင်းများဆရာရဲ့ပရိသတ်များနော်ဓမ္မမိတ်ဆွေများ follower များအစ်စ်များအဟောင်းများမင်္ဂလာပါနော်ဖုံးတကိုတိုးတက်ခြင်းနဲ့လူတိုင်းတကြံစီတိုင်းအောင်မြင်တဲ့လူပုဂ္ဂိုလ်အားလုံးဖြစ်လို့ရတယ်နော်ဗုဒ္ဓဘာသာများဆရာတို့အားလုံးဖြစ်လို့ရတယ်နော်လူတိုင်းဖြစ်လို့ရတယ်နော်လူတိုင်းဖြစ်လို့ရတယ်လူတိုင်းဖြစ်လို့ရတယ်ဖုံးတကိုတိုးတက်ခြင်းနဲ့လူတိုင်းဖြစ်လို့ရတယ်ဆရာပရိသတ်များဓမ္မမိတ်ဆွေပရိသတ်များ follower အစ်စ်များအဟောင်းများလူတိုင်းဖြစ်အောင်ကြိုးစားပါဆရာနှိုးဆော်ပါတယ်နိဗ္ဗာန်ဆော်ပါတယ်နှိုးဆော်ပါတယ်လူတိုင်းဖြစ်ခွင့်ရှိတယ်ဒီကာလမှာပျက်စီးနေတဲ့ကာလမှာပူတော်လုံးတင်သေးတယ်ဆရာတို့ပူတော်လုံးတင်သေးတယ်ဖုံးတကိုတိုးတက်မှာလူမှုရေးစီးပွားရေးကျန်းမာရေးအချစ်ရေးပညာရေးအကုန်အဆင်ပြေမှာเนาะ crash ကပြစ်သွားလို့เนาะလင်နာယူပြီးကြံခဲ့လို့မယရယူပြီးကြံခဲ့လို့ဆရာရဲ့ကျွန်မကိုအသေးလေး꿰ပြီးကြံခဲ့လို့ကျွန်မကိုကယ်ပါအောင်ဆရာရဲ့ကျွန်တော်ကိုကယ်ပါအောင်ကျွန်တော်ကောင်မလေးကထားသွားလို့အဲ့ဒါဘာလို့လဲဖုံးတကိုကြလို့ဖြစ်တာဖုံးတကိုကြလို့ဖြစ်တာအသွေးတွေပြန်ရခြင်းနဲ့ဆရာရဲ့ကျွန်မကိုလှုပ်ပါအောင်ကျွန်မပူထူနေပြီဖုံးတကိုကြလို့ဖြစ်တာဓမ္မမိတ်ဆွေများအမှန်တရားအဲ့ဒါเนาะဆရာရဲ့ဓမ္မအကျွေးကြီးမဆက်နိုင်ဘူးအကျွေးကြီးဆက်ချင်လိုက်တာဟုတ်လားဖုံးတကိုကြလို့ဖြစ်တာဖုံးတကိုတိုးတက်အောင်လုပ်ပါလူတယောက်ဟာဖုံးတကိုတက်လာပြီဆိုလို့ရှိရင်ဘာပြောပြောဘာကြံကြံဘာကြံစီကြံစီအောင်မြင်နေတော့တာပဲဟဲ့ငါဒီနေ့ဟိုဟိုအဝတ်လေးလိုချင်လိုက်တာတော့တလိုက်စိတ်ကနေတလိုက်ဆရာတို့တလိုက်တာနဲ့ဝုန်းဆိုအဲ့အဝတ်ကရောက်လာတာမယုံမရှိနဲ့เนาะတော့သူတို့ဆက်ဆံအဖြစ်တစ်ခုဖြစ်သွားတယ်ဆရာပြောပြမယ်ဆရာကနော်ဟာတိုင်ပဲမှုနေပြပါနော်မနေ့ကပြောပြမယ်ထူးဆန်းတဲ့အရာတစ်ခုနော်လက်တွေ့ပြောပြမယ်နော်ဆရာစိတ်ထဲမှာဆရာကွန်းချန်ကိုကွန်းချန်ကိုပဲမှုအရန်ကြိုက်တာထူးဆန်းတဲ့အရာတစ်ခုနော်ပြောပြမယ်နော်ကွန်းချန်ကိုပဲမှုကိုဆရာကအရန်ကြိုက်တာအော်လို့ငါပဲမုံနေစားကျင်လိုက်တာလို့ဘယ်မှာဝယ်ရမလဲမသိဘူးလို့ငါပဲမုံနေစားကျင်နေလို့စက်ကနေတလိုက်တာချက်ချင်းအတဲကအင်ရှိတဲ့တဲ့ရောက်လာတယ်ကွန်းချန်ကုန်းပဲမုံကွန်းချန်ကုန်းပဲမုံဆိုချက်ချင်းရောက်လာတယ်မထူးဆန်းဘူးလားနော်တိုက်ဆိုင်တာမဟုတ်ဘူးအဲ့လိုမျိုးအချိန်ခဏခဏဖြစ်တာအဲ့လိုမျိုးအချိန်ပေါင်းများစွာဖြစ်တာကိုတခုခုလိုချင်တယ်ကိုတခုခုစားကျင်တယ်ကိုတခုခုဖြစ်ချင်တယ်လို့စိတ်ကညှို့လိုက်တာနဲ့စိတ်ကတလိုက်တာနဲ့ချက်ချင်းသူ့အတူအလိုလိုပြည့်စုံလာတာအရန်ထူးဆန်းတာနော်ဒါပါပါလေးပဲပြောပြလိုက်တာ
ကြုံရတဲ့ supernatural တွေတဘာဝနုံအဖြစ်ပြက်တွေအများကြီးပဲဆရာဆိုင်ဝမ်ကြုံနေရတဲ့တဘာဝနုံအဖြစ်ပြက်တွေအများကြီးပဲပြောလို့ရှိရင်ယူနေတာလို့ပြောခံရလိမ့်မယ်မပြောတော့ဘူးမပြောပြတော့နော်ဘာဆိုသိပါလေကြုံမှုတဲ့သူတွေလည်းသိပါလိမ့်မယ်နော် marination ဟာနော်တရားဓမ္မဟာဘယ်လောက်ထိအစွမ်းထက်တယ်ဆိုတာကြုံမှုတဲ့သူတွေကြုံမှုပါတယ်ဆိုတာ comment တွေတက်လာပြီးပါ comment ပေးပေးလိုက်ပါဒီလိုဆိုထက်တဖြည်းဖြည်းနဲ့အဆင်ပြေလာတယ်တဲ့မသေးပူဟုတ်ပါတယ်နော်ရွှေရည်ဥမင်္ဂလာပါရီမွန်လက်အောင်ပန်းဝါနောင်းလုကတ်တာအဆင်ပြေတယ်အတတ်ငယ်လေးတော့ဆရာသမားကတော့ပွဲပတ်စံယူဖို့ပြောနေတာတဲ့ယုံကြည်မှုမရှိသေးတော့ကိုကိုကိုယုံကြည်မှုမရှိသေးတော့ no ဟိုဟတ်အကောင့်ပိုင်ရှင်ရတယ်ကိုပညာကိုကိုယုံကြည်တယ်ဆိုလို့ရှိရင်ယူပါเนาะဆရာတို့ပွဲတစ်ပွဲကို5000တသိန်းယူလို့ရပါတယ်เนาะညံပူဇော်ကပွဲတစ်ပွဲကို5000တသိန်းယူလို့ရပါတယ်ဆရာတို့เนาะ5000တသိန်းယူလို့ရပါတယ်เนาะအဲတခါလဲပြောလိုက်မယ်ဆရာပန်းဝါနွားတို့ထိုးရခတ်တဲ့ဓမ္မမိတ်ဆွေတွေဆရာအိမ်မှာပူဇော်ပေးတယ်เนาะဆရာကိုညံပူဇော်ကเนาะပေးပြီးတော့မှဆရာအိမ်မှာထိုးပေးတယ်เนาะအိမ်မှာပူဇော်ပေးတယ်เนาะကိုပညာကိုကိုယုံတယ်ဆိုလို့ရှိရင်တောင်းလို့ရပါတယ်ဉာဏ်ပူဇော်ကတောင်းလို့ရပါတယ်ကိုပညာကိုကိုယုံကြည်တယ်ဆိုရင်တောင်းလို့ရပါတယ်เนาะเนาะအဲ့တော့ကြုံမှုတဲ့သူတွေเนาะဒီမှာလာမတ်ကြတယ်အများကြီးပဲเนาะလာမတ်ကြတယ်အဲ့တော့เนาะဒီမှာကွန်းချံကိုမုတ်ပဲမုတ်ဒီမှာเนาะဆရာဝယ်စားထားတာเนาะဒီမှာဒါလက်တွေ့ပြတာเนาะဒီပဲမုတ်ဆရာအရန်ခြိုက်တာเนาะအခုဒီမှာထောင်းနေဆိုးနေเนาะဒီမှာပဲမုတ်အရန်ခြိုက်တာဒီပဲမုတ်အရန်ခြိုက်တာတော်တော်ကိုခြိုက်တာဟုတ်တော့ဖရားတရားဟာဘလောက်စွမ်းလဲဆိုတာပြတာเนาะပဋ္ဌာန်းကြီးမဟာတမန်တော်တွေတန်မုတ်တွေကြီးဟာဘလောက်စွမ်းလဲဆိုတာအမြဲတမ်းထုံနေတဲ့လူဟာဘလောက်စွမ်းလဲဆရာဆိုတရဏဂုံအမြဲတမ်းညွတ်နေတာเนาะတရဏဂုံဆရာဆိုရင်အမြဲတမ်းညွတ်နေတာဆရာပြမယ်เนาะဒီမှာတွေ့လားဒီမှာဆရာညွတ်နေတာတွေ့လားဒီမှာเนาะတထောင်ကြော်ဝိုင်းတွေ့လားเนาะအဲ့လိုမျိုးလက်တွေ့စွမ်းတာเนาะအဲ့တော့ဆရာပြောချင်တာကဘာလို့လို့ဘာကန်ကန်အစင်မပြေဘူးဆိုတာကဓမ္မမိတ်ဆွေများ follower အစ်စ်များအဟောင်းများဆရာတို့ဘာလို့လို့ဘာကန်ကန်ဆရာရဲ့ဘာတစ်ခုမှအစင်မပြေဘူးဆိုတာတေးထားတယ်ကိုကိုကိုပြန်ဆန်းစစ်ကြည့်လိုက်ဆရာတို့เนาะကိုပြန်ဆန်းစစ်ကြည့်လိုက်เนาะကိုပြန်ဆန်းစစ်ကြည့်လိုက်ငါဖုံးတကူနိုင်နေတာလားငါဖုံးချက်တည်းရေမင်္ဂလာတွေတုံးနေတာလားကိုပြန်မေးလိုက်เนาะစော်ပြစ်သွားတဲ့သူတွေဘဲပြစ်သွားတဲ့သူတွေလင်သာယူတဲ့ဟာတွေမယံရယူတဲ့ဟာတွေเนาะဖုံးချက်တည်းရေနိုင်နေလို့အဲ့စော်ပြစ်တာဖုံးချက်တည်းရေเนาะယော့နေလို့စော်ပြစ်သွားတာဘဲပြစ်သွားတာအဲ့တော့စော်ချစ်စေခြင်းနဲ့ဘဲချစ်စေခြင်းနဲ့ဆိုလို့ရှိရင်လည်းပါပြီးသားအလုံးစုံပါပြီးသားလူမှုရေးစီးပွားရေးကျန်းမာရေးအချစ်ရေးပညာရေးအလုံးစုံအောင်မြင်နေပါပြီးသားဖျားရှင်ဟောထားတဲ့အထဲမှာကျမ်းစာထဲမှာအကုန်ပါပြီးသားဝဝမျိုးကျေးဇူးပါအလုပ်အဆင်ပြေတဲ့ဆရာကြီးနဲ့စတာလီကျေးဇူးပါเนาะအဲ့တော့ဆရာတို့ကလူမှုရေးကျမ်းမာရေးစီးပွားရေးပညာရေးအချစ်ရေးเนาะတတ်မွန်နဲ့ဆိုင်ငယ်စင်းရဲ့မြင်းရွတ်တာခွေးနဲ့ဆိုင်ငယ်တိုက်ပြီးလဲတာတော့ဖျားဆောင်ရွတ်တဲ့အတွက်အထိခိုက်နေခဲ့ပါတယ်တဲ့ဟိုနေရာမှာဖြစ်တာပါတတ်မွန်မှန်နေเนาะထောက်ခံတယ်အများကြီးပဲเนาะအဲ့တော့မလို့ဆရာတို့ကစိတ်ကညှို့ချလိုက်တာ ਨੇ ကိုဖြစ်ချင်တာကိုစိတ်ကညှို့လိုက်တာ ਨੇ အဲ့ဒါဘာလို့ဖြစ်တာလဲဆိုတော့လူကဖုံးရှင်ကံဝါတက်လာတဲ့အတွက်ဖုံးတကူတက်လာတဲ့အတွက်ဖုံးရှင်ကံဝါတက်လာတဲ့အတွက်เนาะဖုံးရှင်ကံဝါတက်လာတဲ့အတွက်ဘာလို့လို့အောင်မြင်နေတော့တာအဆင်ပြေနေတော့တာအန်ဒရီလည်းမကြောက်ဘူးအန်ဒရီကြပြီဆိုရင်လည်းအော်တိုမက်တစ်တော့သူဖယ်သွားတာအဲ့ဒါမယုံမရှိနဲ့လူတိုင်းဓမ္မမိတ်ဆွေများဆရာဆိုင်ဝန်တို့လူတိုင်းလုပ်လို့ရပါတယ်လူတိုင်းလုပ်လို့ရပါတယ်အဲ့ဒါကြောင့်ဒီလိုမျိုးဖုံးချိန်ဖုံးဝါနေတက်ဖို့เนาะကျေးဇူးပါတင်းတင်းရင်ဟုတ်ကျေးဇူးတင်ပါတယ်เนาะအဲ့လိုမျိုးဖုံးချိန်ဖုံးဝါနေတက်ဖို့အတွက်နတ်ဓမ္မတွေစောက်ရှောက်ဖို့အတွက်ဆရာဆိုင်ဝန်က
ရွတ်ကြပါဖရာတရားကိုလုံးကြပါပုံမှန်လုံးကြပါလုံးကြပါဖရာတရားဘယ်လောက်အလုံးများများဖရာတရားကိုလုံးပါလုံးပါလုံးပါဖရာတရားကိုလုံးပါဖရာတရားကတော့ဒါမပြတ်ကြပါနဲ့ဘာတွေဘလို့ပဲဖြစ်နေဖြစ်နေရှင်နေရနှလုံးသားထဲနေဖရာတရားကိုကတော့ကြပါဖရာတရားကိုကတော့ကြပါဆိုအင်တိုက်အားတိုက်နေဆရာဆိုင်ဝင်နှိုးဆော်နေတာမဟုတ်ဘူးလားနှိုးဆော်နေတာပေါ့လက်တွေ့တွေလည်းအောင်မြင်ကြတယ်လေဆရာဒါလေးလုံလိုက်ဓမ္မမင်းဆိုရင်ဒါလေးလုံလိုက်ဒါလေးဒီလိုသွားလိုက်ဒါလေးဒီလိုလုံလိုက်ဆရာစကားကိုတသွင်မသိမ့်လိုက်နာကြတဲ့ဓမ္မမင်းဆိုရင်အများကြီးပဲအများကြီးပဲမြေကြီးလက်ခတ်မတွဲပဲအများကြီးပဲအများကြီးပဲအောင်မြင်ကြလားဘာလို့အောင်မြင်တာလဲဆရာနိဗ္ဗာန်စော်ပေးတဲ့အတိုင်းသူတို့တွေနားထောင်ကြတာလေနားထောင်ကြတာလေတသွင်မသိမ့်ရိုတည်ကြတယ်လေးစားကြတယ်နော်ရင်းစားကြတယ်လိုက်နာကြတယ်နားထောင်ကြတယ်ဒါလို့ဆိုလုပ်တယ်ဒီလိုသွားဆိုသွားတယ်ဆရာကလည်းကိုယ့်ရဲ့ဓမ္မမိတ်ဆွေပဋိသတ်တွေကိုဆရာကလည်းเนาะဟိုပောက်လို့ပဲစားအောက်တန်းစားစကားတွေမပြောဘူးလေသူတို့သိတယ်လေဆရာရဲ့ဂုံတိတ်ခါကိုသူတို့သိတယ်လေအကျိုးလိုလားတယ်လေကိုယ့်ရဲ့မိသားစုပမာဆရာရဲ့ပဋိသတ်ဓမ္မမိတ်ဆွေတွေကိုလည်းဆရာကအကျိုးလိုလားတယ်လေသူတို့ရဲ့စီးပွားရေးတွေကိုဆရာအကျိုးလိုလားတယ်လေရင်နဲ့တဲချာမိသားစုပမာဆရာဆက်ဆံပေးတယ်လေအဲ့တော့အောင်မြင်တာပေါ့မေတ္တာအကြောင်းပြန်တာလေအောင်မြင်တာပေါ့အဲ့လိုမျိုးလေဒါကြောင့်မလို့ဆရာကနှိုးစော်နေတာဆရာလိုက်ကိုကြည်တာ ਨੇ တော့ဖရာတရားလုပ်ဖို့တတိယပါဘလောက်ပဲအလုတ်များများလူဆိုတော့တိတ်တဲ့ချီလုံးလောက်ရမှာနော်ဆရာဆိုင်ဝဲတို့ကတိတ်တဲ့ချီဆရာတို့အလုတ်လောက်ရမှာဘလောက်ပဲအလုတ်များများငါအလုတ်များလို့ဖရာမကတော့ဖြစ်သေးတာငါအလုတ်များလို့ဖရာမလုတ်ဖြစ်သေးတာဖရာမကတော့ဖြစ်သေးတာမလုတ်ပါနဲ့မလုတ်ပါနဲ့ဘယ်တော့မှမလုတ်ပါနဲ့ဖျားဒီတာเนาะပထမပါဖျားဒီတာပထမပါတရားဒီတာပထမပါတန်ခါအစစ်အမှန်เนาะဝိနည်းနဲ့ညီတော်တန်ခါအစစ်မှန်ဒီတာပထမပါပြီးတော့မှမိဘဆရာလာပါတယ်เนาะရွတ်ပေးကြပါယခုလိုကတ်ဆိုင်နေတဲ့ကာလမှာအဆဆအရာရာအကုန်ပြက်စီးယိုယွင်းနေတဲ့ကာလမှာစီးပွားရေးတွေเนาะကြလောင်းပြန်ဖြစ်ကုန်တဲ့ကာလမှာပို့ပြီးတော့မှဖះကိုအားကိုးကြပါအားကိုးကြပါဖះမမေ့ပါနဲ့ခွန်တရသာသမီ follower များဖះမမေ့ပါနဲ့နိဗ္ဗာန်စောတိုက်နှိုးစောပါနဲ့နိဗ္ဗာန်စောတိုက်တွန်းပါနဲ့နိဗ္ဗာန်စောဆိုင်ဝင်နှိုးစောပါနဲ့နိဗ္ဗာန်စောဆိုင်ဝင်တိုက်တွန်းပါနဲ့ဖះတရားမမေ့ကြပါနဲ့နော်လူမှုရေးပညာရေးစီးပွားရေးကျန်းမာရေးအချစ်ရေးအိမ်ဆောင်ရေးအကုန်လုံးကိုကဝဲပါတယ်အကုန်လုံးကဝဲပါတယ်ဖုန်းတကူတွေတိုးတက်အောင်လုပ်ကြပါဆရာရဲ့ပရိသတ်များ follower အစ်စ်များအဟောင်းများယုံကြည်ပါချက်ချင်းတော့မရဘူးဖះတရားဆိုတာကြားတယ်အချိန်တော့ကြားတယ်ဟာချက်အောင်ဆိုပြီးတော့မှတကောအိတ်ထိပတ်လို့မျိုးချက်ချင်းတော့အိတ်ဆတဲ့ရအိတ်လို့မျိုးနှိုက်ပြီးတော့မှရွှေတွေရလာအဲ့လိုမျိုးတော့မရဘူးအချိန်တော့ဆရာတို့ပေးရတာပေါ့နော်ဆရာတို့အချိန်တော့ပေးရတာပေါ့ဆရာရဲ့ဓမ္မမိတ်ဆွေများအချိန်တော့ပေးရတာပေါ့နော်ဒါကြောင့်မလို့ဆရာတို့အိဆတရားအိလိုမျိုးချက်ချင်းတော့တကောအိတ်ကြီးပတ်တို့ပြောဟတ်ချလောင်းဆိုပြီးဖန်ဆင်းလို့လည်းမရဘူးနော်အိဆတရားအိလိုမျိုးနော်လိုတလောက်နိုင်ပြီးတုံးလို့လည်းမရဘူးအချိန်တော့ပေးရပါတယ်နော်အဲ့ဒီကြင်ကြံအားထုတ်တဲ့လူပုဂ္ဂိုလ်ပေါ်မှာမူတည်ပြီးတော့မှအကျိုးပေးနှေးတာညံတာကွာသွားပါမယ်ဆရာအမြဲတမ်းဟောကြားပေးပါမယ်နော်အကျိုးပေးပေါ်မှာအဲ့ဒီလူတယောက်ရဲ့နော်ဖုံးတကိုးပေါ်မှာမူတည်ပြီးတော့မှเนาะအဲ့ဒီလူတယောက်ရဲ့ဖုံးတကိုးပေါ်မှာမူတည်ပြီးတော့မှအတိတ်ကအကုသိုလ်ပေါ်ပြစ္ဆုတ်ကပြစ္ဆုတ်ပံအကုသိုလ်ပေါ်မှာမူတည်ပြီးတော့မှအကျိုးပေးတွေကွာသွားပါမယ်เนาะအကျိုးပေးတွေဘာလို့မမြန်တာလဲအကျိုးပေးတွေဘာလို့ချက်ချင်းအာမပေးတာလဲချက်ချင်းအကျိုးမပေးတာလဲအကုသိုလ်များနေလို့ပါကိုမမြင်ရတဲ့အကုသိုလ်ကိုမှပါနေလို့ပါဖုံးတကိုတိုးတက်အောင်လုပ်ပါဖုံးတကိုတက်အောင်လုပ်ပါလို့ဆရာဆိုင်ဝန်နိဗ္ဗာန်ဆောင်ဆိုင်ဝန်ကနှိုးဆော်ပါတယ်တိုက်တွန်းပါတယ်နှိုးဆော်ပါတယ်နော်နှိုးဆော်လိုက်ပါတယ်ဆရာဆိုင်ဝန်ကနော်ဆရာရဲ့ဓမ္မမိတ်ဆွေ follower အစ်စ်များအဟောင်းများဖရာတရားကိုလုပ်ပါတန်ဘုတ်တွေရွတ်ပါအန်ဒီရဲ့ကင်းကျင်နေဆိုတန်ဘုတ်တွေရွတ်ပါအဆက်မပြတ်ရွတ်ပါနော်ဈေးဆိုင်ရောင်းတဲ့သူများonline shop ရောင်းတဲ့သူများဈေးဆိုင်ရောင်းတဲ့သူများတန်ဖိုးတွေရွတ်ပါတရဏဂုံသုံးမရွတ်ပါတန်ဖိုးတွေရွတ်ပါမကာကွယ်ဘူးမအောင်မြင်ဘူးဆိုစိုက်တာပြောဆရာဆိုင်ဝန်ကိုစိုက်တာပြောရွတ်ပါရွတ်ပါလက်တွေ့ရွတ်ပါလက်တွေ့ကြဖို့လိုတယ်နော်လက်တွေ့ကြဖို့လိုပါတယ်ဆရာရဲ့ပရိသတ်များ
လက်တွေ့ကြပါရွတ်ပါအမြဲရွတ်နေပါတရဏဂုံသုံးပါဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ကံတရဏံဂစ္ဆာမိဒါပဲအမြဲရွတ်နေပါအမြဲရွတ်နေပါထူးကိုထူးတယ်ထူးကိုထူးတယ်မထူးကြရင်တိုက်တာပြောထူးကိုထူးတယ်နော်အဲ့တော့ပြီးတော့နောက်တစ်ခုကဖုံးတကူတိုးတက်ချင်မဟာတမယတုတ်ရွတ်ပါနော်လူချင်းရင်မရှာတတ်ရင်ဆရာ့ကိုမစင်ကြမှာလာတောင်းနော်မဟာတမယတုတ်မရှာတတ်ရင်ဆရာ့ကိုမစင်ကြမှာလာတောင်းနော်အဲ့တော့မဟာတမယတုတ်ကိုရွတ်ပါဖုံးတကူတက်ပါလေအာမခံနေဆရာဆိုင်ဝန်အပြည့်အဝအာမခံနေနော်တနည်းဟိုတဲ့တထောင်ရွတ်တာအွန်လိုင်းမှာတိန်30ဘူးရောင်းရတာအန်အောနေတာတပ်ပုံကြီးဝန်တာလိုက်တာမှန်ပါလေတတ်မွေနော်အရမ်းမှန်ပါလေတကယ်ကိုအစွမ်းထပ်ပါလေနော်တကယ်ကိုအစွမ်းထပ်ပါလေနော်ဘလောက်အလုံးများများလုံးဝမမေ့ပါနဲ့လုံးဝမမေ့ပါနဲ့အရေးကြီးတဲ့အတ္တတမယကိုတတ်မိုးထားပါဖရာတရားဝတ်ပြုတာကိုအတ္တတမယအရေးတကြီးထားပါထားပေးပါတောင်းဆိုပါတယ်ချစ်ခင်လေးစားရတော့follower အစ်စ်များအဟောင်းများအားလုံးကိုတောင်းဆိုပါတယ်ဖရာတရားလုံးဝမမေ့ကြပါနဲ့နှိုးဆော်ပါတယ်အင်တိုက်အားတိုက်နှိုးဆော်ပါတယ်မမေ့ပါနဲ့အလုတ်ဘလောက်များများဆရာတို့အလုတ်ကတေးတဲ့အထိလောက်ရမှာတေးတဲ့အထိလောက်ရမှာဆရာတို့ကဖရာတရားကတေးသွားရင်လုံးလို့မရတော့ဘူးအသက်ရှင်တဲ့အချိန်တွေပဲဆရာတို့ဖရာတရားလုံးလို့ရမှာနော်အသက်ရှိနေစဉ်ကာလလေးမှာလည်းဆရာတို့ဖရာတရားလုံးလို့ရတာတိုးတိုးလေးပဲနှစ်ပေါင်း50လားနှစ်ပေါင်း60လားနှစ်ပေါင်း30လားကိုဘလောက်တက်ရှိရမယ်ဆရာတို့မသိဘူးနှစ်ပေါင်း80လားအတိုင်းတအကန့်တန့်နေပဲဆရာတို့ဖျားလုခွင့်ရတာတေသွားရင်ဖျားတရားလုလို့မရတော့ဘူးလုကြပါဖျားတရားလုကြပါကုသိုလ်ယူကြပါနှစ်ပေါင်း80နေရမှာလားအသက်80နေရမှာလားအသက်60နေရမှာလားအသက်50နေရမှာလားခုစုတ်ကက်ရောက်လာပြီကတ်တွေစိုက်နေပြီစုတ်ကက်ကိုရောက်လာပြီ50နဲ့ဆိုသေးပြီ60နဲ့ဆိုသေးပြီ50နဲ့ဆိုသေးပြီ40ဆိုသေးပြီယောဂပေါင်း 16,000 နဲ့ဟိုလူတိုင်းလူတိုင်းယောဂပေါင်း 16,000 နဲ့ကက်ပေါင်း 16,000 နဲ့เนาะအသက်ရှိတုံးမှာပဲဖရာတရားလုပ်လို့ရလားအသက်ရှိစဉ်ကာလလေးမှာပဲဖရာတရားလုပ်ခွင့်ရလားတေသွားရင်ဖရာတရားလုပ်လို့မရတော့ဘူးတရေတစိဖြစ်သွားတဲ့အချိန်မှာဖရာကတော့ချိန်မှာလည်းမရတော့ဘူးမရတော့ဘူးဖရာတရားလုပ်ကြပါဖုံးတကူတိုးတက်အောင်လို့ဖရာတကဖရာတရားလုပ်ကြပါကုသိုလ်လုပ်ကြပါတန်ခါအစ်စ်တွေကိုကိုးကွယ်ပါအစ်စ်လို့ထည့်ပြောတယ်နော်တန်ခါအတူအောင်နေအရန်များတဲ့အတွက်တန်ခါအစ်စ်တွေကိုကိုးကွယ်ပါနားထောင်ပါဝိနည်းနဲ့ညီတော်တန်ခါအစ်စ်တွေရဲ့စကားကိုနားထောင်ပါနော်မူယူရန်ကတောက်စားနေတယ်တန်ခါအတူတွေကိုမပြောဘူးနော်ဟုတ်ကဲ့မင်္ဂလာပါလူတစ်ရင်ရင်လူတစ်နွေးထွေးဆိုတာချစ်ခင်ဆိုတာကြိုဆိုပါတယ်နော်မူယူရန်ကတောက်စားနေတယ်တန်ခါအတူရောက်နေကိုမပြောလို့เนาะဝိနည်းနဲ့ညီတဲ့ဖျားသားတော်တန်ခါအစ်စ်တည်းရဲ့စကားတွေအဆုံးမတွေလည်းနားထောင်ပါเนาะကဲနှိုးစော်စရာရှိရတော့နှိုးစော်ပြီးပြီเนาะအဲ့တော့ဈေးရောက်မယ်เนาะဈေးရောက်နေလိုက်ဈေးရောက်မယ်အဲ့တော့ margin နဲ့ follower ဘာမေးစင်ညာမာလို့ရပါပြီเนาะဆရာမာလို့ရပါမာလို့ရပါပြီဆရာရဲ့ဖျားကန်လေးရိုက်ပြမယ်နော်ကဲမာလို့ရပါပြီနော်ဆရာရဲ့ဖျားပစ္စည်းလေးတွေနော်မာလို့ရပါပြီနော်ဒါကတော့ပန်းအဝါလေးမာလို့ရပါပြီဒါလေးကပန်းအဝါလေးနော်ဟုတ်ကဲ့ပါချူချူကြီးကျေးဇူးများကြီးတင်ပါတယ်တင်းတင်းချူကြီးကျေးဇူးများကြီးတင်ပါတယ်ပန်းအဝါလေးမာလို့ရပြီနော်ပန်းအိုလေးလည်းမာလို့ရပါပြီ။နော်ပန်းဝါနွားလို့နော်လှူကြပါပန်းဝါနွားလို့နော်ဒီမှာဆရာလှူထားတယ်နော်ဆရာဆိုင်ဝန်လှူထားပါတယ်ဒီမှာနွားလို့လေးပါနော်ဒီမှာဒါရွှေရောင်ကလပ်လေးလည်းမာလို့ရပြီနော်ရွှေရောင်ကလပ်လေးလည်းမာလို့ရပြီနော်ဆရာတို့နော်ရွှေရောင်ကလပ်လေးလည်းမာလို့ရပြီနော်ရွှေရောင်တောက်တော့ခွက်ကလေးတွေလည်းမာလို့ရပြီနော်ရေစင်ခွက်ကလေးနော်ဒီမှာနော်ရွှေရောင်ခွက်ကလေးမာလို့ရပြီဒီလိုလေးတော့ဆရာဒီဝင်ဝင်အဆောင်လေးကိုလက်ဆောင်ပေးနေတယ်เนาะဝင်ဝင်အဆောင်လေးကိုလက်ဆောင်ပေးနေတယ်เนาะဒီလိုလေးလှုပ်ထားပါเนาะဟုတ်ကဲ့ပါတတ်မွန်ကြီး
เนาะดิโลลีลูดันไปบ่เนาะชวยเอาคว่ําไม่ရှိလို့ရှင့်เนี่ยเนาะยูยูผ่ผ่เนี่ยได้เนาะวนๆปรีลีมาลงยาบีท้ายโหเลยปู่ไปเนี่ยเนาะเสียรุเนาะท้ายနိုင်ငံကိုလည်းပို့ပေးပါတယ်ท้ายနိုင်ငံကိုပို့ပေးပါတယ်ဆရာတို့เนาะเนาะဒီမှာဒါခေါင်းစိမ့်မင်္ဂလာလေးမှလို့ရပြီเนาะဆရာဈေးရောင်းနေเนาะဆရာနိဗ္ဗာန်ကုန်လေးတွေရောင်းပေးပါတယ်ခေါင်းစိမ့်မင်္ဂလာလေးပါဒီမှာเนาะဒါခေါင်းစိမ့်မင်္ဂလာလေးမှလို့ရပါပြီဈေးလေးတွေတည်ကျင်နေဆိုတော့ messenger ပေါ်လာပြီเนาะဆရာ messenger လေးကြွပြီเนาะဒါကတော့လက်ခေါ်ခေါင်းလောင်းလေးပါလက်ခေါ်ခေါင်းလောင်းလေးဖြစ်ပါတယ်เนาะเสียตึกที่ตินทาไปดาเนาะตึกที่ตินทาไปดาละข่อคาวลองนี่ဖြစ်ပါတယ်เนาะအားလုံးပဲဒါတော့ပန်းဝါနေဖြစ်ပါတယ်ပန်းဝါမှခြင်းလဲဆိုမှလို့ရပြီเนาะဆရာဓမ္မမိတ်ဆွေညာဒီမှာเนาะပန်းဝါမှခြင်းလဲဆိုမှလို့ရပြီเนาะပန်းဝါမှခြင်းလဲဆိုမှလို့ရပြီเนาะဒါကတော့ជីတိုက်ဆက်ပြဖြစ်ပါတယ်เนาะဒါလေးကជីတိုက်ဆက်ပြဖြစ်ပါတယ်ဆရာဓမ္မမိတ်ဆွေညာเนาะ follower တက်များဟောင်းများမှလို့ရပြီเนาะဒါလေးကជីတိုက်ဆက်ပြဖြစ်ပါတယ်ဆရာကုံရောင်းပေးတယ်เนาะနိဗ္ဗာန်ကုံလေးနေကုံရောင်းပေးတယ်เนาะဒါကတော့ဝင်ဝင်ပတိလေးပါထိုင်းနိုင်ငံအနေနဲ့မှာလို့ရပြီเนาะဒါကတော့ဝင်ဝင်ပတိလေးဖြစ်ပါတယ်ဒါကတော့လက်ခေါ်ခေါင်းလောင်းလေးဖြစ်ပါတယ်เนาะဈေးရောင်းကောင်းစီတယ်เนาะဒီလက်ခေါ်ခေါင်းလောင်းလေးကဈေးရောင်းကောင်းစီပါတယ်ဒါကတော့ဆရာတို့ခေါင်းဆေးရည်ပါเนาะမင်္ဂလာတိတ်ထီဥကောင်းဆေးရည်ပါမှာလို့ရပါပြီဒါကတော့ជីတိုက်စေးရည်ဖြစ်ပါတယ်နှုတ်ဆက်ပြဖြစ်ပါတယ်เนาะជីတိုက်နှုတ်ဆက်ပြဖြစ်ပါတယ်ဆရာတို့เนาะဒါလေးကတော့ရေမွေးလေးဖြစ်ပါတယ်เนาะရေမွေးလေးလည်းမှလို့ရပါပြီเนาะဆရာဈေးရောင်းနေเนาะဒီတစ်ခါကြာရင်ရေမွေးလေးလည်းမှလို့ရပါပြီเนาะဒါရေမွေးလေးဖြစ်ပါတယ်เนาะရေမွေးလေးမှစင်တယ်မှလို့ရပြီဒါလေးကတော့အမွေးအိုးလေးเนาะအမွေးစီအိုးလေးလည်းမှလို့ရပြီเนาะအမွေးစီလေးရဲ့အမွေးစီအိုးလေးရဲ့เนาะမွေးစီလေးရဲ့မွေးစီအိုးလေးရဲ့မှာလို့ရပြီဒါလေးရဲ့ရွှေရောင်ဖျားပန်းအိုးလေးဖြစ်ပါတယ်ဆရာတို့เนาะရွှေရောင်ဖျားပန်းအိုးလေးလည်းမှာလို့ရပါပြီနော်ရွှေရောင်ဖျားပန်းအိုးလေးလည်းရွှေရောင်ဖျားပန်းအိုးလေးမှာလို့ရပြီเนาะပစ္စည်းရှိတယ်เนาะမှာခြင်းမှာလို့ရပြီဆရာတို့ဓမ္မမိတ်ဆွေများเนาะဒီမှာเนาะဒါလေးကအမွေးစီအမွေးအိုးလေးနဲ့အမွေးစီလေးနဲ့เนาะโอเคมูชุยยาบาเลยဟုတ်လက်ခေါ်ခေါင်းလောင်းนี่ยาเลยเนาะเสียသိတိတင်ท้าပြီးတယ်เนาะဒါအမွေးစီအိုးလေးပါเนาะတမမိတ်ဆွေများမင်္ဂလာပါเนาะ follower အစ်စ်များမင်္ဂလာပါ follower အစ်စ်များမင်္ဂလာပါလို့နှုတ်ဆက်ပါတယ်เนาะဟုတ်ဒါအမွေးစီအိုးလေးยาပါတယ်ဖះကိုပူဇော်ထားတာပါเนาะအမွေးနတ်သားလေးနဲ့ပူဇော်ထားတာပါเนาะအမွေးစီအိုးလေးနဲ့ပူဇော်ထားတာเนาะဒါအမွေးစီလေးလည်းยาတယ်အမွေးအိုးလေးလည်းยาတယ်เนาะလူချင်းမှလို့ยาပြီเนาะဒါကတော့ဖျားပန်းအိုးလေးเนาะရွှေရောင်ဖျားပန်းအိုးလေးပါဟောဒါကတော့ပန်းအဝါเนาะပန်းအဝါလေးပါရေမွေးနှင်းစီအဝါရောင်လေးပါเนาะပန်းချောက်ကလေးပါเนาะမညိုပန်းပန်းချောက်ကလေးပါရေမွေးနှင်းစီအဝါလေးပါเนาะမှာလို့ရပြီเนาะဒါကတော့ជីတိုက်ဆက်ပြလေးပါမှာခြင်းမှာလို့ရပါပြီเนาะတခါလေးရိုက်ပြပေးတာเนาะဆရာဒါကတော့ရွှေလင်ပန်းလေးပါเนาะရွှေရေခွက်เนาะရွှေရေခွက်ရွှေရေခွက်လည်းမှာလို့ရပြီเนาะတစ္ဆာရေစင်ခွက်เนาะတစ္ဆာရည်စင်ခွက်လည်းမှာလို့ရပါပြီเนาะဒီမှာเนาะတစ္ဆာရည်စင်ခွက်လေးလည်းမှာလို့ရပါပြီဒီမှာတောက်တော်ရေးကတ်ထားတယ်เนาะဒါဒါရွှေလင်ပန်းလေးเนาะဒါရွှေလင်ပန်းလေးပါမှာလို့ရပါပြီဓမ္မမိတ်ဆွေများ follower အစ်စ်များเนาะဒါလေးကတော့ရွှေလင်ပန်းလေးဖြစ်ပါတယ်ဆရာတို့เนาะဒီအဆောင်လေးလက်ဆောင်ပေးတယ်เนาะဆရာဒီအဆောင်လေးလက်ဆောင်ထည့်ပေးပါတယ်ဒီဟာဆရာကတော့အိမ်မှာဒီလိုလေးပူဇော်ထားတယ်เนาะဆရာကတော့အိမ်မှာဒီလိုလေးပူဇော်ထားပါတယ်ငွေဝင်အဆောင်လေးเนาะဝင်ဝင်အဆောင်လေးကိုဒီမှာနွားနှုတ်လေးနဲ့เนาะနွားနုတ်လေးနဲ့ပန်းအဝါလေးနဲ့ဒီမှာဝင်ဝင်အဆောင်လေးကိုနွားနုတ်လေးကိုဒီလိုလေးထားထားတာเนาะဒီလိုလေးထားထားတာပါဆရာเนาะအချွန်လေးကိုရှေ့မှာလှည့်ရတယ်เนาะအချွန်လေးကိုရှေ့မှာထားရတယ်ဆရာကဒီလိုလေးထားထားတာပါเนาะဝင်ဝင်အဆောင်လေးလက်ဆောင်ပေးတယ်เนาะစပယ်လေးကြီးလှူထားတယ်ဆရာစပယ်လေးကြီးလှူထားတယ်เนาะဒီမှာလက်ခေါ်ခေါင်းလောင်းလေးမှလို့ရပြီเนาะလက်ခေါ်ခေါင်းလောင်းလေးမက်ဆင်ဂျာကိုလာပေးပါအောင်เนาะဆရာအောင်เนาะလက်ခေါ်ခေါင်းလောင်းလေးမှာလို့ရပါပြီ။နော်ငွေဝင်ပတိလေးလည်းမှာလို့ရပါပြီ။ပန်းအဝါနွားနုကတ်ပြီးတော့မှငွေဝင်ပတိစိတ်တဲ့အတွက်ထိုင်းနိုင်ငံကနော်ဒီနေ့နော်ဒေါ်တင်သေးတဲ့ထိုင်းနိုင်ငံကနေနော်တစ်နှစ်ကြာတဲ့အကျွေးကြီးပြန်ရသွားပါလေတဲ့နော်။အရန်အစွမ်းထက်တဲ့ဆရာနီးတယ်နော်။ပန်းအဝါနဲ့နွားနုကတ်တာနော်။ပန်းအဝါနဲ့ဒီမှာနွားနုကတ်တာတစ်နှစ်ကြာတဲ့အကျွေးကြီးပြန်ရသွားတယ်။ဆရာကအရန်ကျေးဇူးတင်နေတယ်နော်။သူအရန်ဝမ်းသာနေတယ်ဒီကာလမှာခက်ခဲကြက်တဲ့နေနဲ့ကာလမှာဘာပဲပြောเนาะအကျွေးပြန်ရတာဒါဝမ်းသာစရာပဲလीเนาะเนา
ဒီမှာပါဒီလိုလေးတွေပူဇော်ထားပါတယ်ဆရာဆိုင်ဝန်ကနော်မပန်းဝါလေးတွေကိုတိတိကျကျလေးပူဇော်ထားတာပါနော်ဒါကနော်မဟာသမယတုတ်တော်လေးနဲ့ပဋ္ဌာန်းလေးဖြစ်ပါတယ်နော်ပဋ္ဌာန်းစာကိုလည်းမှာလို့ရပါပြီဟုတ်ကျေးဇူးတင်ပါတယ်ချစ်သူလေးကြီးကျေးဇူးတင်ပါတယ်မဟာသမယတုတ်တော်လည်းမှာလို့ရပါပြီနော်မဟာသမယတုတ်တော်မှာခြင်းနဲ့ဆိုလည်းမှာလို့ရပြီဟုတ်မြင်းမြင့်ကြည်မင်္ဂလာပါဓမ္မမိတ်ဆွေမင်္ဂလာပါနော်ဟုတ်ပါလေလူချင်းတာလေဟုတ်ဓမ္မမိတ်ဆွေဟုတ်ဆရာကိုပြောပေးနော်ဒီမှာပါနော်ဖျားကန်လေးပါဆရာရဲ့ဖျားကန်လေးဖြစ်ပါတယ်နော်ဒီမှာတော့နော်တေချာလေးကိုပူဇော်ထားတာပါဆရာနော်ဒီမှာလောကနဲ့ကလေးရောနော်ဒီချာချာတသက်ရဲ့လေးပူဇော်ထားတာပါနော်တိတ်တိလေးတင်ပေးတယ်နော်ဆရာရောင်းတဲ့နိဗ္ဗာန်ကုံလေးတွေကိုတိတ်တိတင်ပေးပါတယ်ဆရာနော်ဟုတ်ပန်ပန်မင်းပန်အိုးလေးရွှေလင်ပန်းနဲ့ဈေးနှုန်းတည်ကြပါလားဟုတ်ကဲ့ပါပြောပြမယ်နော်ပပန်ကြီးမက်ဆေ့ချာကိုလည်းလာလို့ရတယ်နော်မက်ဆေ့ချာလေးမှာအသေးစိတ်လေးချစ်ခင်စွာဖြင့်တေချာလေးရှင်းပြပေးမယ်နော်မက်ဆေ့ချာမှာလည်းလာလို့ရပါတယ်ကွန်မန့်မှာကျတော့အန်ဒီရများလို့နော်ငွေလိမ်နေတဲ့သူတွေနဲ့အန်ဒီရများလို့ပါကွန်မန့်မှာကျတော့ငွေလိမ်နေတဲ့လူတွေနဲ့အန်ဒီရများလို့ပါနော်လိုချင်တယ်ဆိုလို့ရှိရင်မက်ဆေ့ချာလေးကိုလာပေးပါနော်မလာတတ်လို့ရှိရင်ဆက်လို့ဆက်သွယ်ပေးမယ်နော်ဆက်သွယ်ပေးပါမယ်ရွှေလင်ပန်းရဲ့တက်စာရေးစင်ရွှေခွက်ကလေးရေနော်ငွေဝင်ပတိလေးရေနောက်ပြီးလို့ရှိရင်ဒီမှာခေါင်းဆေးမင်္ဂလာလေးရေနော်ဖုံးချက်တည်တိုးအောင်နော်တနနေတာလေးတနတွေခြေအောင်နော်ကန်နေနေတာလေးပြောက်အောင်ခေါင်းဆေးမင်္ဂလာလေးထုတ်လုပ်ထားပေးတယ်ပြီးရင်ကြီးတိုက်ဆက်ပြလေးရေနော်ရေမွေးလေးရေပန်းအိုးလေးရေဆရာရောင်းပေးတယ်နော်ရောင်းပေးတဲ့ဟာလေးနေနော်ဒီမှာနော်ပြီးရင်ပန်းဝါလေးရေနော်ပန်းဝါမှာခြင်းနေဆိုရတယ်နော်အဲဝါလေးရေဆရာရောင်းပေးပါတယ်เนาะပြီးရင်ဒီမှာအမွေးစီလေးရေအမွေးအိုးလေးရေကဲเนาะဒါလေးတွေမာလို့ရတယ်เนาะဆရာစီမှာเนาะဟုတ်ကဲ့ပါပန်းအိုးနဲ့လင်ပန်းနဲ့ဟုတ်ကဲ့ပါဓမ္မမိတ်ဆွေရေဆရာဆက်သွယ်ပေးပါမယ်ဟုတ်ဒီမှာเนาะရွှေလင်ပန်းလေးเนาะဆရာဆက်သွယ်ပေးပါမယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာတို့ချင်းအများကြီးပါဆရာမိုးရှိဟုတ်ကဲ့ပါဆက်သွယ်ပေးပါမယ်ခင်ဗျဟုတ်ဆက်သွယ်ပေးမယ်နော်ဟုတ်ဆက်သွယ်ပေးပါမယ်ခင်ဗျဒါဆရာရဲ့ဖျားကန်းလေးဖြစ်ပါလေဟုတ်ကျေးဇူးတင်ပါတယ်အားလုံးပဲဆရာအောင်နော်ကျေးဇူးတင်ပါတယ်ခင်ဗျကဲဆက်တောင်းပေးမယ်ဟုတ်ဆက်သွယ်ပေးမယ်နော်မက်ဆေ့ချာမှာဆက်သွယ်ပေးမယ်ဆရာကနော်တိတ်ချစ်တင်ထားပြီလားနော်တက်ခေါ်ခေါင်းလုံးလေးတွေတိတ်ချစ်တင်ထားပြီလားမြတ်တာပို့ပဲနော်မြတ်တာပို့ပေးမယ်ဒီ like ကိုမြင်ရတဲ့အချိန်ကနေစပြီးတော့မှငွေတွေဝင်ပါသေးငွေတွေဝင်ပါသေးဒီ like ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှငွေတွေဝင်ပါစေငွေတွေဝင်ပါစေဒီ like ကိုကြည့်ရတဲ့အချိန်ကနေစပြီးတော့ရွှေတွေဝင်ပါစေရွှေတွေဝင်ပါစေဒီ like ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှကြောက်တံပရများတွေဝင်ပါစေရွှေဝင်ရွှေဝင်ပရများကြောက်တံပရများတွေဝင်ပါစေဒီ like ကိုကြည့်ရတဲ့အချိန်ကနေစပြီးတော့မှကြောက်တံပရများတွေဝင်ပါစေဟုတ်ကဲ့ပါဆရာမနန်းစုမြတ်ဟုတ်ကဲ့ပါဆက်သွယ်ပေးပါမယ်ခင်ဗျဟုတ်သင်္ကလာရှိပါသည်တတိရှိပါသည်သင်္ကလာရှိပါသည်တတိရှိပါသည်အရာရာအောင်မြင်ပါသည်သင်္ကလာရှိပါသည်တက်ပြေရှိပါသည်အရာရာအောင်မြင်ပါသည်သင်္ကလာရှိပါသည်တက်ပြေရှိပါသည်အရာရာအောင်မြင်ပါသည်စီးပွားတက်ပါသည်အန္တရာယ်ကင်းပါသည်ဟုတ်မေတ္တာပို့ပါလေI'm not afraid to die.
ချီတက်ကူဆက်ပါစေ follower တင်များအောင်အောင်များအချီတက်ကူဆက်ပါစေအချီတက်ကူဆက်ပါစေအားလုံးအေးချမ်းပါစေအချီတက်ကူဆက်ပါစေအားလုံးအေးချမ်းပါစေအာနေမဆုံးပါမယ်ဓမ္မမိတ်ဆွေများမက်ဆေ့ချာမှာဆက်သွယ်ပြီးနော်